မင်္ဂလာပါရှင် The Reader Burmese Channel မှာကြိုဆိုပါရစေ။အခုဖတ်ပြပေးမယ့်စာအုပ်ကလေးကတော့ဗိုလ်ချုပ်အောင်ဆန်းရဲ့အထုပ်ပတ်တိဆိုတဲ့စာအုပ်ပဲဖြစ်ပါရစေ။ဤစာအုပ်ကို1952ခုနှစ်နိုဝင်ဘာလတွင်အမျိုးသားပုံနှိပ်တိုင်မှပုံနှိပ်ပြီးရဲဘော်စာအုပ်တိုင်မှဖြန့်ချီခဲ့ပါတယ်။အလင်္ကာကျော်စွာသခင်ကိုရမိုင်းတိဖြတ်ပြီးဗိုလ်ချုပ်အောင်ဆန်းစာရေးဆရာရဲဘော်သခင်နှင့်ကျောင်းနေဗတ်များမှစူပေါင်းရေးသားထားခြင်းဖြစ်ပါရဲ့ရှင်။ဗိုလ်ချုပ်အောင်ဆန်းအထုပ်ပတိဗိုလ်ချုပ်အောင်ဆန်းသည်သူ၏အကြောင်းဖြစ်သောဤစာများကိုဂျပန်ခေတ်ဗမာတက်မတော်စစ်ဝင်ကြီးနှင့်စစ်သေးနာပတိဘဝတွင်ရေးသားခဲ့လေသည်။သူရေးသားခဲ့သောစာမူများကိုဆက်လက်ရှာဖွေတော်လဲအင်္ဂလိပ်ဘာသာဖြင့်ရေးသားထားသည့်များကိုသာတွေ့ရသည်။ဗမာဘာသာဖြင့်ဤများသာတွေ့ရသဖြင့်ဖော်ပြလိုက်ရပါကြောင်း။အခန်း1ဇာတိမြေလက်ဟုခေါ်သောဗမာပြည်၏အပူပိုင်းဆောင်ဖြစ်သောမကွေးစီရင်စုယခုရေနံကျောင်းခရိုင်အတွင်ပြင်မနာကြောက်ပတောင်းယထာလန်တဝက်ခန့်တွင်အပူပိုင်းဆောင်ကုန်းမြေပြင်များဖြစ်သောနှံပဲနှင့်၎င်းစီအများထွေ၍ကုံရောင်းကုံဝဲအတော်တွင်ကျဲသောမြို့ကလေးတစ်မြို့ရှိလေသည်။မြေထားဘူဒာယုံအနီးအနားတွင်မြေထားပမာဆောက်ထားသောအိမ်တန်းလျားများနှင့်ပွဲစားကုံတွေဆိုင်များအနေငယ်ရှိလေသည်။ဘူဒာဤဝဲရပက်လေတို့တွင်မြေပဲနှံကင်းတို့ရှိလေသည်။ထိုရာကင်းများမှကျော်လွန်၍အရှိစုစုတို့ကြည်ရင်ရေရေးထင်သောတောင်တန်းများကိုနောက်ကခံကတောရကြောင်းနှင့်ကမထမ်းထိုင်သူတို့၏ဂူလိုက်များကိုတွေ့နိုင်ပေသည်ထိုဗုဒ္ဓ၏အနောက်မြောက်ယွန်းဂိုက်400ခန့်အကွာတွင်ကမိုင်ဝက်ခန့်ကျဲသောတဲချောင်းယူကန့်ဆက်ပေါ်တွင်ခပောင်းကုန်းသို့မဟုတ်နကြာထူးခေါ်သောအိမ်ခြေ100ခန့်ရှိရွာကလေးရှိလေသည်ရင်ချောင်းဟုခေါ်သောသဲချောင်းကြီး၏တစ်ဖက်ကံအနောက်ဖက်ကံ၌ကာရာကင်းလေကွင်းပြင်းများနှင့်ဥယျင်အချို့ကိုတွေ့ရပေသည်ထိုမှလွန်လျင်တောင်ကုန်းကြကြနေရာတွင်အရှိပမာတာမြောင်းခံထားသောအိမ်ကြီး200ခန့်ရှိရွာတရွာရှိလေသည်ထိုရာ၏အနောက်ကိုက်300ခန့်တွင်အိမ်ကြီး100ခန့်ရှိရွာတရွာရှိလေသည်ရွာဤမြောက်ဖက်တွင်ကက်လျက်ရှေးလူကြီးများပြောသလိုလောကတက်မြမအထက်တန်းတင်ဘုံကြီးကြောင်တကြောင်ရှိလေသည်ထို့မှရာတခင်းအလွန်တွင်ငားရဲ့တစည်းဖွင့်ရာဈေးဝိုင်းရှိလေသည်ထို့မှလွန်လျင်ပလိတ်ကတ်တန်ရများရှိလေသည်ထို့အနီးတွင်စာတိုက်ရှိလေသည်ထိုစာတိုက်ဤအနောက်မြောက်ဆောင်ဆောင်မလန်းမကန်းတွင်အင်ဂျီ150ခန်းရွာတရွာရှိပြန်လေသည်စာတိုက်နှင့်ရှေ့တည်းပေတရာလန်းနှင့်မြေတလင်းပြောင်ပြောင်ကိုကျော်လွန်၍ဂိုက်တရာခန့်အကွာတွင်ဖုံကြီးကြောင်တစ်ကြောင်နှင့်ကပ်၍မြို့အုပ်ရှိလေသည်ထိုဖုံကြီးကြောင်နှင့်ဆက်၍ဒေါ့မန် right angle ကြက15ပေခန့်မြင့်သောအုတ်တိုင်းကြီးလေးဘက်လေးတန်းခြံရံလျက်ဇေဒီငယ်များအလေတွင်ရွှေရောင်တပြောင်ပြောင်တောက်နေသောဇေဒီကြီးတဆူနှင့်တက်ရက်ခန်းနာသောဇရက်တစောင်းကျောင်းငံများရှိလေသည်ထို့မှမြောက်မလန်းမကန်းတွင်ကအင်ချီတရာကျော်ရွာတရွာရှိပြန်လေသည်ထို့ရွာများအနက်ရွာမကြီးသဖွယ်အိမ်ကောင်းအများဆုံးနှင့်ဆိုင်ကနာအတော်အတန်းရှိ၍စရေးစချီမြို့အုံရှင်နေကုံသေးများနေကြသောရွာကစုခဲ့ပြီးသည့်သဲချောင်းကြီး၏အနောက်ဖက်တောင်ကုန်းပေါ်တွင်တည်ရှိလျက်ရှိသောရွာပင်ဖြစ်လေသည်ထိုရွာကိုနတ်မဟူ၍၎င်းတောင်ရွာဟူ၍၎င်းခေါ်ဆိုကြလေသည်ထိုရွာကိုသမိုင်းစာအရာကပီလိယခမင်းတည်ထောင်သွားသည်ဟုဆိုလေသည်သို့သောကျွန်တော်၏ဘေးမှတ်တမ်းအရာကပကံခေအနောယထာမင်းသောအချိန်ခါလောက်တွင်ထိုရွာကိုစတင်တည်ထောင်ခဲ့သည်ဟုမှတ်သားဘူးသည်ထိုရွာ၏မြောက်ဖက်စွန်း၌တရွာလုံးရှိအိမ်ဝိုင်းများအနက်အကျယ်ဆုံးအိမ်ဝိုင်းကြီးတဲ့တွင်အေယာမအိမ်ကြီးရှိလေသည်မူလကစင်တရက်ခန့်ဝင်နိုင်အောင်မြင့်၍အဆောင်ပေါင်းများစွာရှိတော်လဲထိုအခါကအတောင်၈၀၀၀ခန့်များသာရှိတော်သည်
အိမ်အမြင့်မှာလဲသုံးပေခွဲမြတာရှိတော်သည်ထိုအိမ်ကြီးကရှေးပမာမင်းလက်ထက်ကနမောက်မြို့မြို့သကြီးအိမ်မင်းဖြစ်လေသည်ယခုကအိမ်မရှိတော်ပြီထိုအိမ်နောက်ဖေးဆောင်ငယ်တွင်ကျွန်ုပ်အားဖွားမြင်ခဲ့လေသည်ကျွန်ုပ်ကိုမွေးဖွားစဉ်အခါကကျွန်တော်တို့နမောက်မြို့မိထားလမ်းမပေါက်သေးသို့သောရည်ရွယ်ချက်ကထားပြီးဖြစ်လေသည်ယခုအခါကဲ့သို့အနေငယ်များမြို့မဆံမဲတောရွာစုကြီးတရွာမြသာဖြစ်လေသည်နနက်ညနေခင်းများတွင်ခလောက်တန်တထောက်ထောက်နေလေနေခင်းများတွင်ရကန်းတန်တချွင်ချွင်ကြားရတုံပင်ရှိလေသည်အချိန်က1915ခု February လဖြစ်၍ပထမကဘာစစ်ကြီး၏ဒုတိယနှစ်ထဲပင်ဖြစ်ပေသည်ထိုအချိန်ထိုအခါကဂျာမနီသည်ရေငုပ်သင်္ဘောများဖြင့်ဗြိတိရှရေတပ်တို့အားအကြီးအကျယ်ဒုက္ခပေးနေသည့်အချိန်အခါဖြစ်လေသည်အနောက်စစ်မျက်နှာပြင်ဟုခေါ်သောပြင်သစ်နှင့်ဂျာမနီတို့စစ်ခင်းရာမျက်နှာ၌ကပထမအကြိမ်တိုက်ပွဲကြီးများမှာမပြီးမဆုံးနိုင်သောတောင်မတင်ရေမကျရှေမတိုးနောက်မဆုတ်အခြေအနေပင်ရှိလေသည်အရှေ့မျက်နှာပြင်ဟုခေါ်သောရုရှားစစ်ခင်းရာမျက်နှာမှာကမဆူရီယာနှင့်ဝါဇနစ်ဆူစစ်ပွဲကြီးများဖြစ်ပွားလျက်ရှိလေသည်ထိုနှစ်ဖေဗရီလ13ရက်နေ့1296ခုတပေါင်းလဆန်းတရက်စနေနေ့နနက်လင်းအားကြီးအချိန်တွင်ကျွန်တော်သည်လူပြည်သို့ပထမဆုံးရောက်ရှိလာခဲ့ရပေသည်ဖေဗရီလ13ရက်နေ့ကနမေဂျော်နက်ခတ်ဘေးဒင်ဆရာကြီးခီရိုဤဟောပြောချက်အရဆိုလျင်တိုင်းပြည်တပြည်ဤအစိုးရထီးနှံတို့ကိုဖြိုဖျက်နိုင်စွမ်းသောသူများကိုမွေးဖွားတတ်သောစာတဟုဟောထားလေသည်ထိုနေ့တွင်မွေးဖွားသောကျွန်တော်မှာတပုံလောင်းကလေးဖြစ်လေသည်ကိုထိုအခါကမြည်သူများထူးထူးခြားခြားထဲသွင်းစဉ်းစားခြင်းမပြုကြခဲ့ခြင်းကျွန်တော်မွေးဖွားသည်နှင့်ပတ်သက်၍ကျွန်တော်ဤစာတနမည်မှာထိန်လင်းဖြစ်လေသည်သို့သောကျွန်တော်အထက်အကိုကိုအောင်တန်းနှင့်နမေလိုက်အောင်အောင်ဆန်းဟုခေါ်တွင်ခဲ့လေသည်မွေးဖွားစဉ်ကကျွန်တော်မထူးဆန်းလာတော့လဲထိုင်နိုင်ထနိုင်သောကလေးဘဝမှစ၍ကျွန်တော်သည်ထူးကြခဲ့သည်ကြွားကြခဲ့သူဖြစ်လေသည်ကျွန်တော်ငငယ်တုန်းကတတော်နှင့်စကားမပြောတတ်ရကလူကြီးမိဘများမှစွန့်အာ၍ပင်နေသလားဟုစိုးရိမ်ကြောင်ကြခဲ့ရသည်ဟုသိရလေသည်အနာအဖျားထူသည်အစာကျူသည်အမဲသားငါကိုအလွန်ကြိုက်သည်ကျွန်တော်ဤမိခင်ဈေးဝယ်သွားရာရံဖန်ရံခါကျွန်တော်ကိုချီ၍သွားလေသည်တခါသောအမဲသားစင်းကိုအတင်းလူ၍စားမြည်ပြုသည်ဟုကျွန်တော်မိခင်ကပြန်၍ပြောပြသဖြင့်သိရပေသည်လူရိုင်းဘဝကကျွန်တော်လာသလားမသိယနေ့အထိလူရိုင်းသဘောမျိုးနေခြင်းသည့်စိတ်ထားများရှိသည်ရန်ဖန်ရန်ခါလူရင်ကျေးမြနှင့်အသားမကြခဲ့ခြင်းမျက်စိနှောင်မြင်ပြင်းကပ်လာသည်ထိုအခါလူရင်ကျေးမြနှင့်ငါလူရိုင်းဟုဇာတိခွဲပစ်ခြင်းသည့်စိတ်များရှိသည်လူရိုင်းကကြမ်းဤခက်ထန်ဤသို့သောဖြူဖြောင်းဤတီကြီးဤလွတ်လပ်ဤကြမ်းမာဤတန်ဆွမ်းဤငါမြင်းငါဆိုင်ညောင်ငန်းရောက်ရောက်ဆိုသည်ကိုကျွန်တော်ကြိုက်၏ကျွန်တော်ဤစိတ်တွင်အင်မတန်ဆိုပြီးလက်ဆက်သောဘဝဟုယူဆသည်ဗမာပြည်ရှိသည့်လူသည်လူရိုင်းမျိုးဘဝရောက်ချင်ရောက်သွားပါစေလွတ်လပ်ချမ်းသာစွာခေါင်းထောင်နေနိုင်မည်ဆိုလျင်မလွတ်လပ်သောလူရည်ကြီးဘဝထက်ကျွန်တော်အစတရာကြိုက်သည်နှစ်သက်သည်စိမ့်လန်းဆိုပြီးကျေပြန့်သောလွင်ပြင်ရိုင်းမော်တွင်လက်ပပေါင်းခန့်၍လွတ်လွတ်လပ်လပ်မြူးထူးအော်ဟစ်နေလိုသည်ငငယ်တုန်းကကျွန်တော်အတီးအမှုန်အကခုံအတော်ဝါသနာပါ၏အထူးသဖြင့်စိုင်းတီးအတော်ဝါသနာပါသည်စပွဲဖြစ်စေခောက်เสียတွေ့လျင်အမဲခောက်လေးရှိရာကျွန်တော်ဤလက်မှာယနေ့တိုင်အချိန်မမှန်လက်ရည်ကြခဲ့လေသည်သို့သောကျွန်တော်အနေငယ်ကြည်ပြင်းလာသည်နှင့်လူကြီးမိဘများကကျွန်တော်အားအတီးအမှုန်ဝါသနာကိုခွင့်မပြုငကူဝါသနာမဟုတ်၍လာမသည်ယခုဤစိတ်မျိုးပျောက်သလောက်ရှိခဲ့သည်ကျွန်တော်ကငငယ်ကလေးကယနေ့တိုင်း
လူရောစိတ်ရောပျော်ပြောင်းသည့်ဆိုသည့်အချက်ကိုတတ်တတ်နားမလည်ခဲ့နားလည်ရန်လည်းမကြိုးစားခဲ့ကြိုးလည်းမကြိုးစားခြင်းတနော်ကားစကားပြောလျင်မဖွဲရမယင်ကြီးအသက်၈နှစ်ထဲရောက်၍ကျောင်းနေသည့်အချိန်၌ပင်ဖုံးကြီးကိုဖုံးကြီးစကားနှင့်မလျှောက်တတ်အမူအရာလဲကျန်း၏အလိုက်လဲမသိညစ်လဲညစ်ပတ်သည်ကိုစည်းကမ်းဟူ၍လည်းတခုမှမရှိအသက်၄၅၆နှစ်တိုင်အောင်ညအိယာတွင်သေးပါ၏မိဘကိုညညရှိခိုး၍အရှင်စဖို့ညကျွန်တော်မနေဟုဆိုခဲ့ရသည်ကိုအမှတ်ရသည်သည်အသက်15နှစ်ထဲရောက်သည့်အခါ၌ပင်အချားအိမ်တိမ်၌တညသေးပါခဲ့ဘူးသေးသည်ထိုအခါကကျွန်တော်သည်ရေနံကျောင်းမြို့အမျိုးသားအထက်တန်းကျောင်းမှ6တန်းအောင်၍9တန်းအဝင်ကျောင်းအပြန်ဖြစ်သည်ကျွန်တော်ဤအကိုအကြီးဆုံးမှာလဲ၎င်းနှစ်တွင် BSC သင်္ချာဂုံတူးတန်းကိုအောင်ခဲ့၍ရေနံကျောင်းကျွန်တော်တို့ကျောင်းတွင်မိမိကျောင်းအဟောင်းဖြစ်သည့်အတိုင်းကျောင်းဆရာဝင်ရောက်လုပ်ကန်ရန်ကျွန်တော်နှင့်အတူပင်လာခဲ့ပေသည်ထို့အခါရေနံကျောင်းမြို့သို့နတ်မောက်မှသွားသည့်ဤမှာတောင်တွင်းကြီးသို့ရထားစီးတောင်တွင်းကြီးမှမိကျောင်းရဲ့သို့ကားစီးမိကျောင်းရဲ့မှရေနံကျောင်းသို့တင်မော်စီးသောမောလျင်မကွေးသို့ဘတ်စကားစီမကွေးမှတင်မော်စီရလေသည်နှစ်ရက်ကြာလေသည်နောက်၌ကကြောက်ပတောင်းမှတဆင်မေရထားတဒံမော်တော်ကားတဒံသွား၍ရေနံချောင်းသို့နှီးချင်းပေါက်လေသည်ထိုနှစ်တွင်ကျွန်တော်တို့မကွေးမှတဆင်သွားကြသည်မကွေးမြို့တွင်အပြိုပေါက်ဆခတ်ချောချောမိန်ကလေးရှိသောအသည့်အိမ်တွင်တဲခိုကြသည်လူပြိုပေါက်ဆဖြစ်သောကျွန်တော်မှာဒစိမ့်တရံဆန်အိမ်တွင်မနေတတ်အထူးရှက်တတ်သည်မိန်းကလေးနှင့်ဆိုလျင်တာ၍ပင်ရှက်တတ်သည်ထို့ကြောင့်ထိုညအိတ်ခဏီရှက်လွန်း၍သေးမပေါက်မီရာညအိတ်သည့်အခါမအောင်နိုင်တော့ဘဲသေးပါကြလိမ့်၏ကျွန်တော်လည်းပါပြီးမှတည်ပေသည်အီမြကျွန်တော်သည်မသိမ့်မွေညီအကိုမောင်နှမများတဲ့တွင်ကျွန်တော်အငယ်ဆုံးဖြစ်၏ထို့ကြောင့်ကျွန်တော်တို့အိမ်ဆန်ချင်းနှင့်ကြည်လင်ကျွန်တော်အလိုလိုက်ခံရဆုံးဖြစ်၏အစိုးဆုံးဟုလည်းအိမ်နာနီးချင်းပါမကရွာနာနီးချင်းများကပါအတိအမှတ်အပြုခံရသည်ကျွန်တော်ဤအထက်အကိုကိုအောင်တန်းနှင့်ကျွန်တော်မှာအသက်၃နှစ်ခွဲ၄နှစ်များသာကွာ၏သူနှင့်ကျွန်တော်ကငငယ်ကရံဖြစ်ဖက်ဖြစ်၏သူကလက်မြန်၏ကျွန်တော်ကအားကြီး၏မချိမဆလက်လွတ်စပယ်လုတ်တတ်သည်သူကနူဤမင်းသားကြချီသည်ကျွန်တော်ကကျန်းဤသူသည်အစားအသောက်အနေထိုင်မှစ၍တက်ရက်ဤအစားဆိုလဲအစားတိုင်းမစားစားတောက်နေသည့်အခါမြေကြီးပေါ်သို့ကျသွားလျင်သူသည်မစားတော့ခြင်းကျွန်တော်ကကျသွားသောအစားကိုဖုတ်ဖက်ခါ၍စားနိုင်လျင်ကောက်စားသည်သူကအဝတ်များကိုတတ်တတ်ရက်ရက်ဝတ်တတ်သည်ကျွန်တော်ကမဝတ်တတ်မြ мян ညစ်အောင်ဖြစ်ကြတဲ့ဆံဝတ်တတ်ဤသူသည်မြေကြီးနှင့်ကျမ်းပြင်များပေါ်တွင်ညီသည့်အခါမှတုံလုံးမလဲကျွန်တော်ကကျင်းပန်းများစွာလဲပူဤသူကပါဤလှင်ဤကျွန်တော်ကထူဤအာဤကျွန်တော်ဤမြို့ကရွာတတသဘောအရက်ဖြစ်သည်ကျွန်တော်ငယ်စဉ်ကယခုတက်ပင်ကျွန်တော်တို့အရက်မှာတောကြဤထိုခါကခလီဖာခေါ်စပင်းညက်ကလာတယောက်တလေသာရှိ၏တို့ဖြစ်ရာ၎င်းခလီဖာမှာလက်မလဲကျွန်တော်တို့အားကဒုံးရိပ်ရန်တခါတခါရိတ်တက်သည့်အိမ်နီးနားချင်းတို့ကိုခိုင်းရလေသည်တခါတခါကျွန်တော်တို့ဘခင်ကိုယ်တိုင်ရိတ်ပေးလေသည်ကျွန်တော်တို့ဤဘခင်ကယခုကွယ်လွန်သည်မှာ15နှစ်ကျော်လွန်လေပြီကျွန်တော်ဤဘခင်သည်ကျွန်တော်နှင့်အမှုရာမှာအတော်စင်သည်တနေ့နေ၍စကားတခုမပြောမျက်နှာသာဆူ၏ဆိုးရသည့်အထဲကြောက်ပေါက်မှများလည်းရှိ၏လောကမရှိဟံမရှိဘာတိဘာသာနေတတ်သည်အကင်အတွေ့အသွားလာအမှုရာကျန်၏ညင်းမိလျင်အလျှော်မပေးတတ်သို့သောစိတ်နှလုံးကအထူးဖြောင့်စင်၏စကားတည်၏အပေါ်မပြောထို့ကြောင့်ရှေ့နေစာမေးပွဲဝင်ထားတော်လဲရှေ့နေလိုက်၍စားသည်ကိုကျွန်တော်တို့မမှတ်မီ
Shalo, Kongku, Ngwe Che Ye Da, Siwa Phi Yi. Siwa Phi Che Ma Le, Janoro Mi Ki Yi, Do Du Bang Ba Kunyi Mu Chang Min Phi Le Di. Janoro A, Acha Tu Da U Ga, Kaung Yei Pe Lien, Ima Da Nyin Da Yi. Janoro Yi Phi Phi Ga, Da Ma Tha Tha Ko, Kong Kong Ma Tui Be, A Tien Tuan Cha Yue Ye Cha Yi. A Tu Bien Kaung Yei Na Yi. จนเราดีแล้วก็ยังมีอาการเสียงอีจนอีทุกตัวก็ยังตีอาการได้จนเราอากูอาเมียงงูอีงูได้ก็ปกเขยอีจนเราก็มึงงูเจ๊เขยทุกอย่างก็ปกลุดีจนเราอีอากูก็เสียงอีจนเราดูยี่กูเลี้ยวชีดีอันเนี่ยจุดเดียวอากูจีกูเนี่ยอันดานี่เสียชีวิตเต็มมืออีแต่ตาเปล่ามีดูเนี่ยยังไม่พิเคบูจี จะน้องก็เสียอยู่อีจะน้องกูกูอ่านตัวอ่ะตุ้มยาจอมขันตุ้มก็ตาอู้อ่านจอเกดีจะน้องก็ตุ้มยาจอตาเขยอีมียาลุมียาแม่มตีเช่าลุเช่าแม่มตีช่องเปเปอโลนัยแต่ข้าดอเสียไม่ค่อยกว่าอยู่ด้วยตัวจะน้องมีบ้านยานี่ไล่ตัวอยู่แต่จีเอ็นเวเด็กคนนี้เอง โทรมาช่วยดูแลคลีเดียวกันจะโน้อาเมียวยูปูจีปูจีหูขอยาจะโน้มาเมียสวัสดิ์บอกจ้ากันท่านเนี่ยผิวสกุขอได้ขอได้ไปเกลี่ยดีจะโน้ดีเล่นเล่นลิมชีมาเล่นเด้อเล่นมีเกดอเล่ขนาดเช็ดเช็ดเพียงเช็ดไปอีจะโน้ดูนี่ดีพงยิ่งจ้ามาอุบงนี่ได้ไปอี ตัวเดียวเจ้าจ้ากลิ้มยามาอุบงนี่เป็นพิจตัวเลยเจ้าตัวตัวใหญ่ยิ่งเชี่ยขับยันนกเลวยาดีแต่นี่ตัวนี่เกี่ยนเจ้าหน้ามีอารมณ์ชีวีอารมณ์ชีเลี้ยงเอ็นนี่จ้ามักจะจ้าเนื้อหูพงจีกับไม่ชีเลยดีอารมณ์เจ้าหน้ามีอาไม่เอ็นบูลาหูไม่ดอกค่ะไม่เอ็นจ้าตัวเลยเอ็นดีหูพงจีเอลูจ้าเช่าจ้าดี จะโน้อาพงจีก้าเอาสังกอมเอชเชนูลาหูทุ่ดเลยไม่ยาจะโน้ก้าไม่เอชเชนมาพยาหูเปลี่ยนเสียวยาพงจีมาเปลี่ยนยืนนี่ลีดอดีจะโน้ดีเงี้ยซิงอาเจ้าหน้าเจ้าหน่วยเกย์ยืนไม่ด้วยก้าเส้นสายยืนนี่ดอเลยนี่จะดีคลีนี่มาไล่อเมียอาพีเอ็นจีจีดีก็จะคงสาสุลีมียาสวามลีเจตัวโตก็จะดีอาคาเจนเดอี จันทร์นอกระซามโยกมาเนตตาดีจุดทูเจจีตายาเชนซาติโดโกวาตนาปาดีเชนลงแคเชนโกกามาใจช่วยช่วยกะลีเลวยาโตอโลโซเลจันนอเนมาเพ่อเชียวยาโซเลจันนออีคลีบวามาชิมวันเสียอโลเนอีเนปะเปย์โชมียวเชาซองสเกตูอพูอเทอเปียนาซามยาดีเซนเลนโซเปียนิยามยาเคนตะพวยชูจินเสียมาฮอบเป อาจารย์นั่งเซคันที่อนาโยกาเกินดีหูยไม่ใช่แต่ลุงมาเจออาจารย์เจมพิเคบุรีเวน่าอาจารย์เจสวยเก็บบุรีทุกข์จะโนดีไปร้องยามาอาจารย์จะมามาอเมียนี่ยาบามีนี่หูแดนตามีดีจะโนดีทุกข์คลีบวากาเป้ตบงเซต้าชิลีดีอาจารย์จิตุพิลีดีปมาบีอาเอ็งก็เลยละมาเปียยัง ตะบงทานีมิวมิวกูเส้นสาเคบุเลดีตะขาดยันเล่ฮอดีปฏิเสกุอีตะขาเล่ปะดาเชลงซาติมยากูชาพุยลุดอเสียมยาปอบาวเลดีปะดาเชลงซาโตอสวนอาเพียงปะมาบีกูเกจินลุอีจะโนยามาพิจดะตัวโตจะโนดีตัดดีทูจนดีหูมาโซนายเงงเงก้าแต่ยัดตสีอัลลุนเจ้าดะดี ฉันพิเคอีจะโน้กูกูเอาตังอาขณะขณะฉันพิเออูเอาใจในยุยเอ็งพีลากเออีตัวเน่มาจ้ามาจ้าอาจารย์แขยายุยมีบ้านยาอาจารย์แขยายีจะโน้กาอีแกตัวมาพิพูฉันจะขาดอาจีอาเจพิพูดีทัวคาลูจินเล่ทัวตาปกคาสิงาจะโน้กาไหนอี ลูจินเพียงเพียงที่อาคาเมื่อเช้ามาเจอทงเปเปนี่ตะเพียงคงพนันเนี่ยเอาเป่าขยายอยู่ข้างเป่าผู้อี
ထိုအခါမှကျွန်တော်ဤရံဖြစ်ဘက်ကိုလိုက်လျာကောင်းမှု၍မမီထိုးလိုက်သည့်အချိန်အထိကတတိကောင်းပါ၏ကောင်းမှုလာ၍ကောင်းဆန်းကြည့်မှသွေးတွေမြင်သဖြင့်ကောင်းပေါင်မှန်သည့်သောအခါကျွန်တော်ငိုလေတော့သည်တတိခေသွားလေတော့သည်ရွေးတူကလေးချင်းများအပေါ်တွင်တခါတလေအနိုင်ကျင့်ခြင်းသည့်စိတ်ကားရှိလေသည်တခါရင်ကဖုံးကြီးကြောင်းနေစဉ်နှစ်ဖူးသားများကိုကြက်တောင်ဆိုက်၍ကြက်တောင်ရိုက်ကစားနေရင်မှာကျောင်းသားနှစ်ယောက်ရံဖြစ်ရာကျောင်းသားတစ်ယောက်ထိတ်ပေါက်၏တို့ဖြစ်၍ထိတ်ပေါက်ခံရသောကျောင်းသားမိဘများကဖုံးကြီးအားလာရောက်တိုင်တန်းရာဖုံးကြီးကဤကစားနည်းမျိုးကိုအားလုံးကျောင်းသားများသည်ကျောင်းဝင်းအတွင်းမှတော်၎င်းအပြင်မှတော်၎င်းမကစားရဟုပြညတ်ရလေသည်ထိုပြည့်ညက်ချက်ကိုကျွန်တော်နှင့်ညီအကိုဝမ်းခွဲများကသဘောမကျသဖြင့်အာနာဖီဆန်ကရွာထဲ၌ကစားကြလေသည်ကျွန်တော်တို့ကစားနေသည်ကိုအခြားကျောင်းသားတဦးနှစ်ဦးမြင်သဖြင့်ဖုံးကြီးအားတွားရောက်တိုက်တန်းသောအခါဖုံးကြီးကကျွန်တော်ဤမိခင်နှင့်ဦးလေးများကိုပါခေါ်၍၎င်းတို့ရှေ့တွင်ပင်ကျွန်တော်တို့အားပြင်းထန်စွာရိုက်နှက်လေတော့သည်ကျွန်တော်မှာပထမကြိတ်မိတ်၍ခံတော်လဲနောက်ပိုင်းတွင်တတိမကောင်းနိုင်တော့ပဲငိုလေတော့သည်ကျွန်တော်သည်ထိုသို့သွားရောက်တိုင်တန်းသူเจ้าသားကိုယနေ့တိုင်အခဲမကြည့်ခြင်းလှဤကဲ့သို့အလုတ်ပူမျက်နှာဤမျက်နှာလူမျက်နှာရအထက်လူကြီးအားတိုင်ခြင်းတော်ခြင်းကိုငငယ်ကလေးကစ၍ယနေ့တိုင်ကျွန်တော်အထူးဆက်ဆုပ်လာသည်ယခုခေတ်သစ်ကျောင်းများတွင်ကျောင်းသားများအားဤအချက်မျိုးအားမပေးဘဲဖျောက်ဖျက်စေတင်လေသည်ဤအချက်မျိုးကအကျင့်ယုတ်ဖြစ်လေသည်ကျွန်တော်တို့မိဘကပစ္စည်းအုပ်စားအတော်အတန်ရှိ၏ကျွေးရှင်မေရှင်ဖြစ်ရာစင်းရဲသားများနှင့်အများပြားဆက်ဆံရလေသည်ကျွန်တော်တို့ဤမိခင်မှာဒနရှင်ကလေးအတန်းစားတဲ့တွင်တမတမတ်ရှိ၍စိတ်ကောင်းရှိလေသည်တို့ပင်ဖြစ်တော်လဲရံဖန်ရံကစင်ရဲသားများကကြွေးများမဆက်နိုင်၍ကျိမ်းမောင်းသောအခါကျွန်တော်အထူးပင်စိတ်မကောင်းဖြစ်မိသည်ထိုအခါကကျွန်တော်ကငွေတိုးကြီးစနစ်ဆိုးရွားပုံကိုမျက်ဝါးထင်ထင်တွေ့ခဲ့ရလေသည်များစွာသောစင်ရဲသားတို့မှကြွေးတစ်ခါယူမိလျင်ကြေနိုင်စရာအကြောင်းမရှိပေဤစနစ်ကိုယခုခေတ်သစ်တွင်အလင်းအမြန်ပြင်ဆင်သင့်သည်၎င်းအပြင်ယခုလက်ရှိစင်ရသာကျွေးမိများကိုအာလုံးလျှော်ပြရန်တင့်လေသည်ထိုကျွေးများမှာအတိုးဤအညွန့်ကျွေးများသာရှိတော်မည်မှာကျွန်တော်ယုံမှတန်တရာမရှိပေကျွန်တော်ကကြွားရမည်ဆိုလျှင်မျိုးကြီးဆွေကြီးမှပေါက်ပွားသူဖြစ်သည်ကျွန်တော်တို့ရှေးအဆက်အနွယ်တို့မှာပကံပြီးတရုတ်ပြေးမင်းလက်ထက်အမှုရှိသောတရုတ်တို့ဝင်ရောက်နှောက်ယှက်သောအခါတွင်နိုင်ငံသားတို့၏လက်အောက်တွင်မနေလွ၍လွတ်ရာကျွရာယခုကျွန်တော်မွေးဖွားရာဒေသသို့စုံစင်းခဲ့လေသည်ဟုဦးလေးတယောက်ကပြောပြပူလေသည်အလောင်းဖျားတတိယနိုင်ငံတော်ထူထောင်စဉ်ကတိုင်းပြည်မှာဖယူဖျဲဖြစ်၍နေရာရွှေဘိုမြို့မှဦးအောင်ဇေယျကထ၍ကျွန်တော်တို့၏အဆက်အနွယ်ပင်မင်းကြီးဦးမြဆိုသူမှလည်းမိမိနယ်ကိုအုပ်စည်းကောင်းဆောင်၍ဗမာထီနန်ထူထောင်ရန်ကြံလေသည်။နောက်မှအလောင်းဖျား၏အကြောင်းကြားသဖြင့်လူများစေလွတ်စုံစမ်း၍အလောင်းဖျား၏ဖုံးလက်ယုံအကြောင်းကြားသိသည့်အခါအလောင်းဖျားထံဝင်ရောက်၍သက်စွန့်ကြိုးပမ်းအမှုထမ်းလေသည်ဟုလည်းမှတ်သားရပူသည်။မင်းတုံးဘရင်လက်ထက်တွင်တတ်တော်ရှိအမတ်ဖြစ်သောခန်းပတ်မင်းကြီးမှာကျွန်တော်တို့ဤအမျိုးအနွယ်ပင်ဖြစ်သည်ဟုကြားပူသည်မင်းတုံးဘရင်ဤတမားတော်တူလူမြီမှာဦးကျော်စံဖြစ်လေသည်ဘွဲကိုကမသိကျွန်တော်တို့အမျိုးအဆွေပင်ဖြစ်လေသည်စုံနတာမြန်ရေးသောဆရာကျော့မှာလဲဦးကျော်စံဤမြေးပင်သည်အရှင်အကတမတိမှာလဲကျွန်တော်တို့အမျိုးဟုပင်သိရသည်ကျွန်တော်တို့ဘေးမှာနတ်မောင်မြို့တကြီးဖြစ်လေသည်စာတက်သည်ညံထက်သည်လက်မြောက်သည်စိတ်ထက်သည်ဟု၍ကြားနာဘူးလေသည်မိမိအထက်မျိုးဝန်နှင့်မတည့်၍အလုတ်ပြုတ်သည်ဖြင့်မန္တလေးရွှေမြို့တော်သို့တက်၍အရာခံနေစေအနှိမ့်ဆာရောက်လေသည်ဟုတခါကပရပိုက်မှတ်တမ်းတွင်ဖတ်ရပူသည်
စကားအလင်းသိမ့်၍ရေးရအောင်မည်။ရှေးကလည်းဒါယာရီခေါ်နှင်းစင်မှတ်တမ်းရှိလေသည်။အခေါ်အဝေါ်ကိုကမေ့သွားလေပြီ။ကျွန်တော်တို့ဘေးအိမ်ကြီးတွင်တွေ့ရပူသောပရပိုက်များတွင်ကျွန်တော်တို့ဘေးနှင်းစင်ဘာလုပ်သည်ဘယ်သွားသည်စသည်တို့ကိုမှတ်ချက်များတွေ့ရသည်။ကျွန်တော်တို့ဘေးတွင်အကိုကြီးတစ်ယောက်နှင့်ညီနှစ်ယောက်ရှိသည်ဟုသိရသည်အကိုကြီးမှာရန်ကုန်စိတ်ကန်းအုပ်ဖြစ်သည်ဟုသိရသည်ညီငယ်တစ်ယောက်မှာတလုံးမြို့ဝန်ဥပွားယူခေါ်၏မြင်းကွန်မြင်းခုံတိုင်တို့၏ငယ်စရာဖြစ်သည်၎င်းမင်းသားများအထတွင်မြင်းကွန်မင်းသားတို့အတွက်တပြတ်တိုက်၍ငွေရှာပေးရလေသည်ထိုအချက်ကိုနေပြည်တော်ကသိလေ၍ဥပွားယူရာတူမှကြလေသည်ကျွံယုံဤတစ္ဆာကြီးမှုကြောင့်၎င်းအမှုမထင်ရှား၍၎င်းမင်းထုံးမင်းကဲ့သို့တိမ်မွေသောမင်းလက်ထက်ဖြစ်၍၎င်းအသက်ချမ်းသာရလေသည်နမဲ့ကျော်ဦးမင်းရောင်ဘိုလရောင်မှကျွန်တော်တို့အဖွားဤတူတော်သည်ဦးမင်းရောင်ကလက်ယုံအကူဖြစ်သည်အမိုက်ဆုံးဆိုသူများကိုတပည့်လုပ်ထားသည်၎င်း၏တပည့်တယောက်သည်ဇက်ပွဲများတွင်လူပြက်ပြက်သည့်အခါလူများရေတုံးမရေအများရေပြီးမှတယောက်ထဲကျဲလောင်စွာအကြာကြီးရေတတ်သည်ဟုသိရသည်ဤကဲ့သို့အရွယ်တိုက်ရေသည်ကိုဘိုလာရောင်တွေ့၍အားရကားဆုချလေတော်သည်တခါလဲ၎င်း၏တပည့်နှင့်၎င်း၏ညီသုံးမြို့ဝန်ဦးမင်းမောင်ဤတပည့်တို့သည်၎င်းတို့ဤဘွားမမဲတော်ပြန်တွင်လက်ဝဲထိုးကြသည်ဦးမင်းရောင်ဤတပည့်ရှုံးသည်ညီဖြစ်သူဦးမင်းမောင်ကမိမိဤတပည့်နိုင်သဖြင့်ပဝါတပိုင်ဆုချလေသည်ထိုအခါဘိုလာရောင်ကမခံခြင်း၍မိမိတပည့်ကိုရှုံးလျက်နှင့်ပင်ပဆိုးတထည်ဆုချလေသည်တခါလဲကြက်သားဟင်းစားလို၍ညီဦးမင်းမောင်အားကျက်အသက်ခိုင်းလေသည်ဦးမင်းမောင်ကဘိုလာရောင်နှင့်မတူလူပြောဖြစ်လေသည်စောင်းစီတချင်းစုတော်သည်စကားပြောချူသားသည်အထက်လူကြီးများ၏အချစ်တော်တဦးဟုသိရသည်ဦးမင်းမောင်ကြက်မတတ်နိုင်ထို့ကြောင့်ဘိုလာရောင်ကသူကိုယ်တိုင်တက်၍ချက်စားလေသည်ပိုသည့်ဟင်းကိုညီအားမကြွေပဲခွေးကြွေးပစ်တော်ဟု၏ဤကကျွန်တော်ဤအမျိုးအနွယ်အကြောင်းသိသမျှပင်တည်းကြောင်းသားဘဝကျွန်တော်ဤမိခင်ဖခင်နှစ်ဦးစလုံးမှာညံကောင်းသောအမျိုးဖြစ်လေသည်ကျွန်တော်ဤဖခင်သည်ရှေ့နေစာမေးပွဲတွင်ဗမာတပြည်လုံးတတရဆွဲခဲ့လေသည်ကျွန်တော်တို့ညီအကိုအားလုံးလည်းညံကောင်းကြသည်သို့သောဒုတိယအကိုကြီးကစာသင်အထူးပြင်လှ၍အချားညီအကိုများကဲ့သို့ပေါက်ပေါက်ရောက်ရောက်ပညာမတတ်ပေကျွန်တော်ဤအကိုများဝင်းခွဲညီအကိုများဦးလေးများမှမိမိတို့ဆိုင်ရာအကြောင်းစာမေးပွဲများတွင်ထိတ်တန့်တက်ကြအောင်မြင်ကြသူကြီးဖြစ်လေသည်ကျွန်တော်တို့ဤမိဘများသည်ပညာကိုလည်းအထူးလိုလားသည်ကျွန်တော်ဤအကိုများကို၅နှစ်သားမှစ၍ကြောင်းထခဲ့လေသည်ကျွန်တော်တယောက်သာအငယ်ဆုံးဖြစ်၍အလိုလိုက်ခါထားခဲ့သဖြင့်အသက်၈နှစ်ရောက်မှသာကြောင်းစနေရပေသည်ကျွန်တော်ကြောင်းနေလာရင်ပြောပြရအောင်မည်ကျွန်တော်ဤအထက်အကိုကိုအောင်တန်းအားအသက်၁၇နှစ်ခန့်တွင်ရှင်ပြုလေသည်ထို့အခါကိုအောင်တန်းမှာမြမ၆တန်းတွင်ရှိသည်ကျွန်တော်မှာအသက်၈နှစ်ထဲတွင်လျှောက်တော်လဲကျောင်းတွင်မနေရသေးချေရှင်ပြုအခမ်းအနားဖြင့်ကိုအောင်တန်းတို့ရှင်လောင်းဆင်သောအခါကျွန်တော်လည်းရှင်လောင်းဖြစ်ခြင်းသဖြင့်မိခင်အားပူဇော်သေးသည်ထို့အခါမိခင်ကရှင်လောင်းလုပ်တဲ့လူသည်စာတက်မှဖြစ်သည်ဟုပြောပြသဖြင့်ကျောင်းနေပါတော့မည်ဟုဂတိပေးကာထိုတွင်မှကျောင်းစနေဖြစ်လေသည်တန်းကြော်တက်ခဲ့ရပြန်သဖြင့်၄နှစ်နှင့်၁၀တန်းအောင်မြင်သည်အင်္ဂလိပ်မြန်မာတတ္တမတန်းစာမေးပွဲတွင်ဗမာတပြည်လုံးတွင်နဝမဆွဲခဲ့၍အထက်တန်းစကောလာရှစ်ရခဲ့သည်ဗုဒ္ဓဘာသာကျောင်းနှင့်အမျိုးသားကျောင်းများတွင်ပထမဆွဲခဲ့၍ဥရွှေခိုစုရရှိခဲ့ပြီးနောက်ရန်ကုန်တက္ကသိုလ်တွင်၆နှစ်ခွဲများနေခဲ့သည်
နိုင်ငံရေးစိတ်တမ်းမှုကြောင့်ចောင်းစာများကိုမလေးကျက်သဖြင့် BA အတန်းထိအောင်ယုံသာအောင်ခဲ့သည်BA အထက်တန်းနှစ်တွင်ចောင်းသားတပိတ်မှောင်ခေါင်းဆောင်တဦးဖြစ်၍အလုတ်ရှုပ်သဖြင့် BA စာမေးပွဲကိုတစ်နှစ်မဖြေဘဲနေခဲ့ရသည်။နောက် BL အတန်းကိုတက်ခဲ့သည်။အတန်းလဲမမှန်မတက်စာအုပ်လဲမရှိမှတ်စုလဲမထားစာလဲမကြည့်မိမိစိတ်တန်ရာနိုင်ငံရေးကိုသာလိုက်စားသဖြင့် BL ပထမနှစ်တွင်စာမေးပွဲကျရှုံးလေသည်။ဤကကျွန်တော်တသက်တွင်စာမေးပွဲပထမဆုံးနှင့်နောက်ဆုံးကြရှုံးခြင်းဖြစ်လေသည်ကြရှုံးတော်လဲဥပဒေရာဇဝင်ဖြစ်သောပထမမေးခွန်းစာတွင်ကျွန်တော်ပထမရခဲ့သည်ဒုတိယ BL နှစ်တွင်နှစ်စိတ်အောင်ကျွန်တော်မနေတော့ပေဥရောပတိုက်တွင်မြူးနှင့်စာချုပ်မချုပ်ဆိုမီစစ်ဖြစ်မတတ်အခြေအနေနှင့်ဗမာပြည်တွင်အထီးကယုံအခြေအနေများကိုထောက်ဆ၍တိုင်းပြည်အတွက်ကိုထိလက်ရောက်လုပ်ကံရင်ကျောင်းမှနှစ်ဝက်တွင်ထွက်၍တခင်ဘဝသို့ပြောင်းခဲ့သည်မြမစာသင်ဘုံကြီးကျောင်းနေရစဉ်ကကျွန်တော်အထူးမပြောပိုက်ခဲ့သည့်အချက်တစ်ချက်ရှိလေသည်ထိုအချက်မှာကစားခုံစားခြင်းကလေးဘဝတစ်ပင်တက်ရေကူးအလုံးမျိုးပိတ်ပင်ခြင်းပင်ဖြစ်လေသည်ဤအချက်တွင်ကျွန်တော်တို့မိဘများသည်တသဘောတည်းလောက်ပင်ရှိသည်ကျွန်တော်တို့မှာတစ်ပင်တက်ခြင်းရေကူးခြင်းစသောကိုလဲကျမ်းမှကျင်လေခွင့်ကိုလိလာခွင့်မရတစ်ပင်တက်သည်ကိုမြင်ရင်အဆိုးအမြီခံရသည်ရေကူးသည်ကိုသိရင်အယိုက်ခံရသည်ထို့ကြောင့်ယနေ့အထိကျွန်တော်မှာဉာဏ်ပညာဘက်မှအခွင့်လန်းရခဲ့၍ပေါ့မြောက်ခဲ့သလောက်ကိုလက်ကျမ်းမှကျင်လည်ရေးတွင်အခွင့်အလန်းမရခဲ့၍များစွာချုပ်ယွင်းနေပေသည်ရေနံချောင်းအမျိုးသားချောင်းနေစဉ်ကလည်းအခွင့်အလန်းမရခဲ့သည်မှာအမျိုးသားချောင်းဖြစ်သည့်အတိုင်းဆင်းရဲသဖြင့်ကစားခုံစားလေ့ကျင့်ရာနေရာကရိယာဒဇာပလာများမထားနိုင်၍ပင်ဖြစ်သည်ဗမာပြည်တွင်ဖုံးကြီးများနှင့်ရှေးလူကြီးများ၏အချို့အယူအဆများကိုခက်လျင်ရောညီအောင်ပြုပြင်သင့်လေသည်။သို့မဟုတ်လျှင်ဗမာပြည်နှင့်ဗမာလူမျိုးတို့အခြေအနေသည်တိုးတက်သင့်သလောက်တိုးတက်မည်မဟုတ်ပေ။ပညာဆိုသည်မှာစာအုပ်စာတမ်းဖတ်၍စာသိမှုကိုပညာဟုမဆိုပေ။ပညာသည်အတိုင်းအဆမထင်အလွန်ကျေပြောနည်းနည်းလှပေသည်။ကဘာရှိစာအုပ်အလုံးပင်လျင်ပညာအလုံးကိုလောကပြင်ကျေတည်ဟုသောကြောင်းကြီး၌ကျွန်တော်တို့သည်ပခတ်တွင်းမှသည်မြေကြီးထဲသို့ရောက်သည့်အထိပညာသင်သားများဖြစ်နေကြစေသည်ထို့ကြောင့်ပညာသင်ကြားမှုသည်အမှန်စင်စစ်အဖြစ်သူ၏တသက်ပံတွင်ကုန်ဆုံးသည်ဟုမဆိုနိုင်ပေပညာတတ်သူသည်လောကရှိအရာရာကိုအခွင့်လန်း၌စင်ကျင်သုံးသပ်နိုင်စွမ်းရှိသောဉာဏ်အားကို၎င်းမိမိဉာဏ်အမြင်အရာစိတ်နေစိတ်ထားစိတ်ဓာတ်တို့ကို၎င်း Emotion of the Education ပြုပြင်စီမံထားခဲ့သူသားလင်ဖြစ်သည် BA ပင်အောင်စေကမူပါရဂူဘွယ်ကြီးပင်ရစေကမူပထမကျော်ကြီးပင်ဖြစ်စေကမူအသက်အရွယ်မြည်မြပင်ကြီးရင်စေကမူပညာဆိုသောတဘာဝအတိတ်ဘက်ကိုကောင်းစွာသုံးသပ်နားလည်ခြင်းမရှိခဲ့သောတကယ်အရာမရောက်အသုံးမဝင်နိုင်ပေပညာသည်စာအုပ်များထဲ၌သာရှိသည်မဟုတ်စာအုပ်များကိုကြော်၍မြင်နိုင်စွမ်းရှိသည်ကိုစောင့်နိုင်ရပေမည်ပညာသည်လူ၏ဉာဏ်ကိုသာပြုပြင်တိုးချဲ့ယုံသာမဟုတ်လူ၏စိတ်နှင့်စိတ်ထားအယူအဆများကိုလည်းတိုးတက်စေရမည်လူ၏ဆန္ဒအားလှုပ်အားကိုနူးညွတ်စေရမည်ရာဇဝင်ကိုတိခဲ့ယုံသာမဟုတ်ရာဇဝင်ကိုဖန်တီးနိုင်စေရမည်လောကဓာတ်ပညာကိုတိခဲ့ယုံသာမဟုတ်လောကဓာတ်ပညာကိုတိုးချဲ့နိုင်စေရမည်ပထမပညာကိုသိယုံသာမဟုတ်မြေသိရေသိတောတောင်တို့ကိုရှာဖွေစုံစမ်းနိုင်စွမ်းရှိရမည်လောကအကြောင်းကိုနားလည်စေယုံသာမဟုတ်တိထက်ကောင်းသောလောကကိုဖန်ဆင်းနိုင်စေရမည်ဤကားပညာဤသယုတ်အခြင်းမြပင်တည်းပညာသည်ကာလဒေသပယောဂနှင့်ရှင်ရမည်
လောက၌လက်တွေ့အသုံးလဲကြာရမည်ပညာတွင်တညာလဲပါသည်ဉာဏ်နှင့်လဲရှင်ရမည်ဉာဏ်ကြီးသာတိုးတက်၍တညာမရှိပါမူလဲဤမျှပုံမိုစမ်းကြေအပြောကြေလှသောခစ်သည့်အကြောင်းကိုနားမလည်နိုင်ပေလောကတ္တပညာဤတန်ဖိုးကိုဒင်ပြည့်မသုံးနိုင်ပေတိုင်းပြည်အခြေအနေပြဿနာခေဤအခြေအနေနှင့်မရှင်ပါမူတိုင်းပြည်ထောင်ချင်းခေပြင်းချင်းမပြုတ်နိုင်ပေမွေးကြဲကသေးသည့်ထိအယူဝါဒအပြောင်းလဲမရှိသူသည်ပညာတက်သည်ဟုမဆိုနိုင်ပေလူတယောက်ဤတက်တန်းတွင်အစပထမကသိမြင်လာသောစိတ်နေစိတ်ထားဝါဒတို့သည်အမှန်ကြီးမဟုတ်ပြုတ်ပြင်းပြောင်းလဲရမည်သာတည်းယနေ့အယူအဆနှင့်နတ်ဖန်အယူအဆတို့မှတူခြင်းမှတူပေမည်အမှန်ကလူတဦးဤတဘဝတွင်ကျွန်တော်တို့သည်အယူဝါဒပြောင်းလဲခြင်းများကိုတွေ့သောအခါထိုလူသည်တမာတိမတီရှေ့နောက်မညီဟုထင်မှတ်မှားလေသည်တမာတိမတီခြင်းမှာကိုကျင်တရားဖောက်လွဲဖောက်ပြန်ဖြစ်ခြင်းပေသည်ဝါဒပြောင်းလဲမှုမှာဉာဏ်အမြင်ဤပြောင်းလဲမှုကြောင့်တမာတိမတီခြင်းမဟုတ်ပေ။တဏီတိုးတက်ခြင်းပေသည်။အမှန်အားဖြင့်တမာတိဆိုသောစကားကိုနက်နက်နဲနဲဆင်ခြင်လျင်လောကရှိလူအပေါင်းတို့မှာတမာတိလက်ကင်ရကြသူရှားပေသည်။တမာတိဆိုသည်မှာလောကဤအကောင်းအဆိုးအကျိုးအပြစ်အပြတ်တနည်းဆုံးကိုပိုင်းခြားထင်ထင်သိမြင်၍စင်ရဲလဲဝမ်းမနေချမ်းသာလဲဝမ်းမသာပဂရိစိတ်ထားဉာဏ်အမြင်အရာလူချီးမွန်းလူကဲ့ရဲ့မှုဘေးဒုက္ခအနည်းရကိုမထိတ်မလန့်တသမတ်သေးတည်ငြိမ်စွာရှိခြင်းကိုဆိုလေသည်ဖျားအဆရှိသောသူတော်ကောင်းတို့၏စိတ်တည်နေပုံမျိုးတည်တို့ဖြစ်ရာတာမန်ကိုချစ်အမူအရာအပြောစုဗန်းပြတည်ငြိမ်မှုကိုလူအပေါင်းတို့ကတမာတိဟုတာမညပြောစမှတ်ပြုချလေသည်အမှန်စင်စကားထိုဗန်းပြတည်ငြိမ်မှုနောက်တွင်မြည်မြအတွင်ဖောက်လဲဖောက်ပြန်မှုများတိုးပွားများပြားနေသည်ကိုလူအပေါင်းတို့မစင်စားမိကြခြင်းကျွန်တော်ဒီအင်ဒရေကြီး၍မျက်နှာသာအလွန်တည်သူတရားဟုအသိမှတ်ပြုခံရလေသည်ကျွန်တော်ဤကိုအမှုရာစိတ်ထားတရုတ်တို့သည်ဖောက်လဲဖောက်ပြန်သဘောကိုမပြပေ။သို့သောအကယ်ပင်ကျွန်တော်သည်တမာတိရှိ၏။မြည်မြတမာတိတရားကိုပိုင်ဆိုင်ပေသည်။ကျွန်တော်သာလျှင်ကျွန်တော်ဤအတွဲလှောက်ရှားမှုတို့ကိုဤစာအုပ်ကိုဖတ်ရင်းဖတ်ရင်းတွေ့မြင်ရပေလိမ့်မည်။အတိဆုံးဖြစ်ပေသည့်ကျွန်တော်ဤအတွဲလှောက်ရှားမှုများကတမာတိတရားကိုလုံးဝမပိုင်ဆိုင်သေးခြင်း၏အမှတ်လက္ခဏာပင်သည်ယခုလဲကျွန်တော်တမာတိတရားကိုပိုင်ပြီလောလုံးဝမပိုင်သေးပေထို့ကြောင့်လူတိုင်းပိုင်ဆိုင်ခြင်းမရှိသေးသောတမာတိတရားကိုစကားလုံး၍မဆိုကြပါနှင့်ဦးလူတယောက်၏ဉာဏ်အမြင်လှုပ်ရှားပြောင်းလဲမှုဝါဒပြောင်းလဲမှုကိုတမာတိမတည်ဟုတစေအရိုက်မစောတင်ကြပေဥပမာအဖျင်လွန်ခဲ့သောနှစ်များကအရှင်အာတိသဝန္တဆိုသောကိုတော်အားသာသနာတော်တွင်ဘိက္ခုနီမာများရှိတင်သည်ဟုစာအုပ်တအုပ်ရေးသားမှုကြောင့်ဝိုင်းပယ်ကြ၏တပိတ်မှောက်ကြ၏အမှန်ကားသူဤပြောင်းလဲမှုသည်မှားခြင်းလဲမှားပေမည်သို့တော်လဲပုထုဇဉ်တို့ဤဂတိအလားဖြင့်အမှားမရှိသူမရှိအမှားသိမှအမှန်မြင်လေသည်အမှားတစ်ခါလုံမိရင်အမှားနှစ်ခါလုံမိသောအခါမှန်လာပေလိမ့်မည်သို့တော်လဲမှားပင်မှားစေကမူမိမိဉာဏ်အမြင်အလျောက်ပြောင်းလဲမှုမှာရှိအပ်သည်တည်းဒီလေနံဓာတ်ထစ်သို့သောအလုံးအပြောအတွေ့တို့မှာပညာဤအထိတ်ပင်ဆန့်ကျင်ဘက်ပေတည်းဗုဒ္ဓဂေါတမသည်တပ်ပြညုတရွှင်ညွန်းတို့ကို6နှစ်တိုင်တိုင်အမှားအမျိုးမျိုးကိုကြောကရှာဖွေတွေ့ရှိခဲ့လေသည်ထိုညံတော်ရှာဖွေရန်စိတ်ပိုင်းဖြတ်သောအစ၌တိတ်တထမင်းသားသည်
Mimi nyan amye ya anu mana myayan sa yu pyaung le mu shi la le di. Alle le a pyaung pyaung ataung ma ka do ma ma maitan chwe yan paraitat tu nin de kwa lan song saung we min si sain ko swun pe yu taung ma myin kan ma myin yate yahan a twin shor ti tin gan ko wit sin yu ဘေခနတိလောယာစနတိလောတိဘေခုဟူသည်နှင့်အညီတတောင်းစားဘဝမျိုးသူပြောင်းလဲမှုသည်တာမန်ပဂတိမျက်စိအဖျင်းကြည်လင်ယူသည်မိုက်သည်ဟုဆိုရပေမည်မိမိ၏မင်းစိတ်မင်းဝါရကိုစန့်ကျင်သောလောကစိတ်လောကဝါဒအားဤသို့ပြောင်းလဲခဲ့လေသည်အထူးမှတ်ချက်ဘုဇောအောင်ဆန်းသည်အင်္ဂလိပ်စာအရေးအသားအထူးကောင်းမွန်သဖြင့်သူ၏အထုပ်ပတ်တိကိုအင်္ဂလိပ်လိုအခန်းနှစ်ခန်းရေးသားခဲ့ရာမြင်မြစိတ်ဝင်စားစွာနှင့်အသေးစိတ်တဘာဝသရုပ်ဖော်ပြထားခဲ့သည်ကိုဒုတိယဗိုလ်မှူးကြီးဘာသာပြန်ဆိုပေးခဲ့ရာဒီတော့ဥပချုပ်ပြင်ဆင်ပြီးဘုဇောအောင်ဆန်းကိုယ်တိုင်သဘောတူလက်ခံသည်ဤဘာသာပြန်အထုပ်ပတ်တိနမူနာပိုင်းကိုတိုင်းပြည်အားတင်ပြလိုက်ရပါကြောင်းဘိုးကျော်အောင်ဆန်းမှတ်ချက်ကကြပြဆန်လိုက်တာပြဟုဗိုလ်မှူးကြီးဘိုအားပြောခဲ့သည်ဗိုလ်မှူးကြီးဘိုကဘိုးကျော်ရေးထားတဲ့အတိုင်းဘာသာပြန်ရတာကိုလို့ဖြေဆိုခဲ့လေသည်ဗမာတက်မတော်စစ်ဝင်ယုံစစ်ပညာဌာန၌ဘိုးဘိုးကုနှင့်အတူကိုဘိုသည်ဆောင်ရွက်ခဲ့စဉ်အထူးရင်းနှီးစွာတက္ကသိုလ်ကျောင်းဆောင်တွင်အတူနေခဲ့ကြသဖြင့်၎င်းသူ၏အထုပ်ပတ်တိကိုအင်္ဂလိပ်လိုရေးရန်ဘိုးကျော်စတင်ရေးသားရာအမေရိကန်ထံမှထုတ်ဝေရန်နှင့်ဘာသာပြန်၍မြန်မာနိုင်ငံတွင်ထုတ်ဝေရန်၎င်းထိုစဉ်ကရေးသားခဲ့လေသည်ဤအဆင့်အတန်းနမူနာထက်မနှိမ့်ကြစေဘဲဗိုလ်ချုပ်အထုပ်ပတ်တီကိုခန့်ခန့်ညာညာတိကျမှန်ကန်သောရာဇဝင်သမိုင်းနေရတူအရာရေးသားကြရင်အထူးတိုက်တွန်းလိုပါသည်မြည်သူမဆိုဗိုလ်ချုပ်နှင့်ကိုတွေ့ရင်းနှီးစွာပူကတ်ဆောင်ရွက်ခဲ့သည့်အချက်အလက်များကိုရေးသားပေးဖို့ပါကအခန်းကဏ္ဍတင့်ရာတင့်ရာတွင်ဖော်ပြစီစဉ်ထုတ်ဝေခြင်းအပြင်ဗိုလ်ချုပ်အထုပ်ပတ်တီကြီးပြေဆုံးကောင်းမွန်ခြင်းသို့ရောက်ရန်ဖန်တီးကြပါဟုမေတ္တာရက်ခံအပ်ပါတည်ခမားဟုရှာဖွေစုဆောင်ထုတ်ဝေရေးသားသူမှမှတ်ချက်ရေးထားပါတယ်ရှင်အခန်းနှင့်ဇာတိအချိန်ကာစောင်းအကုံ၍အကူလေယူးတုတ်ချိန်ဖြစ်၏ဗမာပြည်အပူပိုင်းဒေသအပါဝင်အကျဉ်သို့သောတောရွာများတွင်ညာဒီနွေဦးမင်းလွင်မြူးသည့်အချိန်ဝဲရွှေအင်ဂျင်တို့သည်ခနိုင်တွင်မှကြိုင်တင်းဝေဆာလျက်ရှိတော်၏။မြိုင်တကြောမှလည်းတောစပေဖြူပန်းတို့မှလေယူရသွေးကျူးကျူးမွေးလျက်ရှိတော်၏။တသစ်ပန်းတို့သည်လည်းတရားတရားနီမြန်ပွတ်သစ်ဆန်းလျက်ရှိတော်၏။ကွေးချစ်လုပ်လီပရစ်ဖူးတို့သည်လည်းစော်လီယူရာညွတ်မြူးရှာ၏။မြက်ပင်မြက်ခင်းတို့သည်လည်းမြာအသွေးမှရွှေရည်လူလျက်ရှိကြ၏။ဆောင်းကြံဆောင်းကျွင်စင်းနှင်းပေါက်တို့သည်တဖြောက်ဖြောက်ကြဆင်း၍သိရွက်သိခတ်တို့အပေါ်ငယ်ပလဲလုံးများသဖွယ်ဥလျက်ရှိကြ၏။မြူးများမှတလောကလုံးစုံဆိုင်လျက်ရှိရကသွေးလိုက်သောမြောက်လေကလေးသည်အေးထက်ကဲစီသဖြင့်နတ်မောက်ရွာကလေးမှချမ်းချမ်းစစ်စစ်နှင့်အိမ်မောကြလျက်ပင်ရှိသေး၏။ရွာခွေးများသည်ဟိုတကောင်တကောင်မှောင်မိုက်ထဲတွင်ချွတ်ခနေရိတ်ခနေအတန်ကြားရာမဲမဲမြည်ရာထိုး၍ခွေးတို့ဘာဝအချိန်မတော်နှောက်ရှက်ခြင်းပြုသည်ကိုသဘောမကျသည့်အတွက်ဟိမ့်သံဟောင်းသံဖြင့်တခင်များအားနှိုးစော်ကမိမိတို့တောင်ဝင်ဝတရားများကိုကြေပြွန်စွာထမ်းဆောင်လျက်ရှိကြ၏အိမ်တအိမ်ဤမောင်မဲလျက်ရှိသည့်အတွင်ခန်းစီမှအိပ်ပျော်နေသူတဦးဤလေချောင်းကဲ့၍မကြာခဏချောင်းဟတ်တမ်းမှတပါလူခြေတက်၍စိတ်ငြိမ်လျက်ရှိလေ၏ထို့အချိန်တွင်မောင်တိုင်းပြည်ငယ်ဌာနီနှင့်ကွာဝေးစက်တံဘဟုပြုရတဲ့တောစုရွာကြီးတူးပြီးတော့အလားရွာတွင်မှကြက်တူသည်လေတညတွတ်တာမှု့ဆက်ရာအိတ်တန်းကနိုးလက်၍နက်နက်စောစောလေးပြေးလေးအေးကလေးတဟူးဟူးတုတ်ဖြူးချင်းကိုခံလျက်တောင်ပန်းနှစ်ခါကဘာသူကဘာသာတို့အားနေအာယုံချင်း၍လင်းလူပြီးအကြောင်းကိုလာရောင်မရှိအမောင်အတိထဲမှအောင်တန်ကျူးကျော်လင်းကြက်တန်းစော်လျက်ရှိပေ၏
Jing at the county gar, Ekasa go to Piangu Lula, the Ape, Lagang e Jebo, Swinya, Ji de Gadu ah, Nedra Sasha and Donga, Nozolia Shibe e. To Chenai, a choto down to Dona, Lene Miaruma, Chamya Saint E, Longma Nude Pin, Chong Duya Songu Swega, Eyama Tala Jali Dodi. เลี้ยงจับเชิดมาตัวอีกูรินสาวพี่ยิบไปเลยละมังนับกูพอกาเสบอเล็กจิโก้ตัวพ่อพ่อตายน้อยเต็งกูสีตัวเลยไม่ยากเด็กอะไรสาวจันจะเทกูล้านชงเลยเสบอเล็กตัวเล็กเป็นจุดเข้ากาสบากูตายเนี่ยพี่ข้าสาวเต็มไปเลยเอ็งเนี่ยเป็นสีมังเต็งกูสีดูเชื่อชุดตัวเลย ขณะจำเป็นชาวจ้าได้ยินได้ยินได้ยินจริงๆเนี่ยยาสีดูเปลี่ยนยี่เป็นเนื้อสัวมองเนี่ยตัวโตเลยเด้อไม่อยากเลือกตัวอีจะพยายามสั่นทั้งตัวมองแต่หนูดีอันนี้จะว่าสิโลกาอารมณ์อีจริงๆได้เสียชิงูผิวเผาไหลเลยรอดีทุกอัตมยาตามาจ่ายเกลี่ยเส้นยินจริงดีตลอดการลงหูพงหลังเลียสีก็ช่วยมีเพื่อสุ่มสี่ พงศ์ยิ่งสีมาพยายามเสนอเกลี่ยดูดีเลี้ยงสีกับตายันยี่จูเรียตัวเพียงจะจุนจุนอัตมปีนี่ดีมาจีนูบอยาพิจารณ์อีกูทูพิอสันไม่นานมโนโดช่วยโอโอเกลี่ยดีกาเวทีมีมาเป็นเทพพิฆาตดาวเลหิมามาเกมันเวอุดูกูพยองนมีเชิงฮากูเจเนียเฮจุยตะเกตุจูยันตันเปลี่ยสีเนี่ย อาจารย์อุสุดาทุนนี้นันนกาสาวกูเลี้ยงมังจ้าจะบ่าวลาดีอุดอปมาพยากรณ์อียาน้าสงลาอีสันซาแต่ยันนี่นันเนสโซอายุจะเชิงเป็นเพี้ยอีพงศ์ยิ่งเจ้าอันนี้อาศัยแนวพี่อยู่อินเดเนเนเบิดพัดเชะกูกูเปียมยาสีจันเป่าอย่างนี้ดอแลนด์แลนด์ชาลีกาแต่ยาลงอันเนเจวุนซงหุสุอัตโตเชนีตเชนสี ทุกเช้าจีอีเปลี่ยนเลี้ยมยานากูแล้วมาจีลีด้วยดูกาญาเป็นเช่นเอาวิญญาณกาสิเลียสีไปอีเชี่ยขากาอีเช้าจีดีอีมีอีเลี้ยมยาเปลี่ยนที่เธอป่วยเจ้าวันที่อุสุจ่าอีอีมีจีมาเจ้าวันนั้นเนี่ยจุนจุนอาการเลวิสาลาโดมาจีเป็นจีนเป็นดีเอเชี่ยเป็นเป็นอันนับเป็นเป็นอาบ้าสามยาตัวมันแม่มามาเป่าอย่างเลี้ยแต่เพื่อจะช่วยมีอย่างเปลี่ยนสีโดแล้วมีกูเป็นเชี่ยมวยในเลยอี ปีนี้เดียวลงด้วยเสียงส่งเนี่ยจีจงพิจารณาสาวองค์จิตคู่กูทุกเดือนจีนเป็นดีมีหน้ามูลเลียสีเลยบีมีอัตโตมีเลียสีเลยบีมิวซาจวาซารุกังซาจัดดีมาเวดีดอเช็คอีลังงบพิจารณาอีแค่หน้าจีเจดออาศัยอุโกมีอาดูหูดมีอาดีทุกเอ็นจีอีมูลาไปเสียอีเช่นนี้อาจารย์สามยมงจวีว่าชนะบงูจวีเช่นนายเบมี ยักคู่อาคามูกาทูจีเจโดอาซาอูจีนาวเพซังอาคันตะคามาไม่ต้องไม่ต้องเพียงจ้าวนี้โดเจนันจีมีกว่าคลีมามียองจีแดงกะลีดีอาเปียนโดทะยันจามาทูทวนนี้ดีกูด้วยมียาเบมีทูดูด้วยมียาเจมาทูมียาเชมาโดดีนยาคานาย เอ็นดูสิยาวจ้าไม่มาอารมณ์เป็นข้าไรเนี่ยมาดูแต่มูทูจ้าเลี้ยอารมณ์ยานี่จ้าดีเช่นยาจ้าไม่เพี้ยไปดีเช่นพันยังค่ะเอ็นดูมาไม่มาเดียวอีนี่ดังกูจ้ายามีเพี้ยอีเช่นก็สักกันมาไม่เนี่ยไม่เนี่ยมาหน้าอีสาดีเพี้ยกงลงแค่ลีบี นอกจากนั้นคลีเดียวอีเนี่ยสาสางูเต็มยาดีทุกเช้าที่เซนิโซ่เอ็มโมจารีสีโดเอ็นีน่าจิมยาสีโดเป็ดใหญ่ตัวเลยดีทุนิกาก็สาตกรีทาวนยาคนนั้นเสียชาคนนี้พี่เอ็งเลยตกรีเนตรมีสุลีแต่ทางกูอยากจะสังอาพี่ปีปูบีตีจ้าสิลุลีแต่ทางกูอยากสังอาคุณเนี่ยเฟบรุยลาสตองเจนีเป็นพี่เอ็ง
ဝင်းမြေနေကြတိုင်းတပားဖြစ်သောဥရောပဤစီနှင်းဖြတ်ပြေရေခဲပြင်းတို့ဖုံးအုံလွှမ်းတင်လျက်ရှိသောလွင်ပြင်တလင်းတို့၌ကလူလူချင်းတက်ဖြတ်နေကြသည့်တိုက်ပွဲခိုက်ပွဲများဤတိုက်တန်ခိုက်တန်ပြစ်ခတ်တန်တို့ဖြင့်တုံဟီးလျက်ရှိ၏။သို့သောဤဒေတာဤဌာနတွင်ကဘေးဖရာရမခါပဲငိမ့်ချမ်းအေးများတကယ်သူရှိ၏။ငိမ့်ချမ်းအေးများသည်ဆိုခြင်းမှာအဟုတ်လော။ထိုစဉ်အခါကကောင်းခင်တွင်သွားနေသောနတ်ခတ်တရားဂျူနီဂျူထားတို့သည်ယခုပြင်ဖွားမြင်သောကလေးတငယ်အားအေးငြိမ်းချမ်းသာခြင်းကိုအကယ်ပေးမည်ဟုအဟောထုတ်နိုင်ရင်ညွန်ပြကြပါ၏လောကျွန်တော်တို့စောင့်ကြည့်ကြစို့မောင်ရင်ဖာရေယောက်ျားကလေးတော်နတ်ခတ်ကြည့်ပြီးအချိန်တွက်လိုက်စမ်းပါဟုခိုင်းသောအတန်တန်သည်အိမ်ကန်းအတွင်မှထွက်ပေါ်လာလေသည်ထိုအတန်မှာဧကံမုတ်ချရွာကလက်တည်အတော်ကြီးဤအတန်နှင့်တူဤအပြင်၌စောင့်နေသောကိုရင်ဖာသည်ကြပြကြရာထတဲ့၍ကောင်းကင်သို့ပတ်ချလဲမောကြည့်တော့ကထွန်းတောင်နေသောနတ်ခတ်တာယာတို့ဤအနေထားကိုမှတ်သားလျက်အနီးဆုံးအချိန်ကိုတွက်ချက်လေတော်သည်တို့ဖြင့်ကိုရင်ဖာသည်သူဤသားမွေးနေမွေးရဲ့အချိန်နာရီတို့ကိုပေရွက်တရွက်တွင်ကညစ်နှင့်ရေးသား၍မှတ်ထားလိုက်လေ၏သူအတော်တွင်တဖက်ခမ်းမှအဖိုးဖြစ်သူသည်ခလေးဤငိုတန်များကြောင့်အိယာမှလန်နူးပြီးသောလက်တည်းအတော်ကြီးဤပြောတန်ကိုကြားလိုက်သည့်အတိုင်း၎င်းဤအိယာထဲမှတဦးတယောက်ကိုမြဓာတ်ရိုက်ရွေခြင်းမရှိသောအမေးမျိုးဖြင့်အေးအေးဒီကနေ့ဘာနေ့လဲဟိစနေနေ့မဟုတ်လားဟုဩ၍မေးလိုက်လေ၏အဖိုးဖြစ်သူမေးလိုက်သည့်အခါသမီးမီးနေတဲ့ကိုစောင့်ကြည့်ရင်းသမီးအခန်းတွင်းမှရှိနေသည့်အဖွားဖြစ်သူကစနေနေ့ဖြစ်ကြောင်းပြောပြလိုက်လေ၏အဖိုးဖြစ်သူမှာတခဏမျှငြိမ်လျက်နေလေ၏၎င်းသည်တခုခုကိုစိတ်တွတ်တွတ်လျက်ရှိ၏တွတ်ပြီးသောအခါကောင်းနေဟိစနေကလည်းစနေသာရာဇာကလည်းရာဇာဘွားဘလောက်ထပ်ပြီးကြောက်စရာကောင်းမဲ့ကလေးလေးတော့မပြောတတ်ဘူးဟုပြောလိမ့်၏တဖန်အတန်များတိတ်ဆိတ်သွားပြန်၏တခါတခါသာကလေး၏မိမိအဆုပ်ကြီးမားတန်ဆွမ်းရည်လေးကျင်ကန်းများဖြစ်သောငိုတန်များကိုကြားရမှအသက်ဝင်လာတကယ်သူဖြစ်တော်သည်နနတ်မိုးတောင်အလင်းရောက်လက်သောနတ်မောက်တရွာလုံးမှဥဖနှင်တော်စုတို့၏တားကလေးတယောက်ဖွားမြင်ပြန်သည့်တည်င်းစကားမှတမဟုတ်ချင်းပြန့်နှံ့သွားလေသည်မိမဘော်များကလည်းကျွန်ုပ်အမေမျက်နှာမြင်ရာမီးနေခန်းထဲသို့လာရောက်ကြည့်ရှုမေးမြန်းကြ၏မီးနေခန်းတစ်ခန်းလုံးမှာဗမာလူမျိုးတို့ရှေးရိုးထုံးစံအတိုင်းမီးနေတွင်မီးနေသည်များကိုနိုင်တကူလုံးစုံနေထားရသောစနွင်းနံဖြင့်စိမ့်စော်နံလျက်ရှိလေ၏လူကိုကစနွင်းနံအပြင်နှမ်းထုတ်ထဲမှဇာရိတ်ဖူနံစမုံနံနံတို့ကလည်းတမျိုးတစ်ပုံမီးနေစော်နံစေပြန်၏ထိုမွေးကင်းစာကလေးကဥဖတော်စုတို့၏နောက်ဆုံးဖွားသည့်တာထွေးကျွန်တော်ပင်သည်ရအနေငယ်ခံကြသောအခါတမိုင်လောက်ကွာဝေးသောအချားရွာတရွာမှနေသည့်မိဘများလက်သုံးဖြစ်သောဘေးဒင်းဆရာသည်ပေရွက်တွင်ရေဖွဲ၍ရေနံကြီးတုတ်ထားသောရချုပ်စာဒါကိုကျွန်တော်တို့အိမ်သို့ယူဆောင်လာလေသည်စာဒါအဆိုကဇေယတုတပ္ပမင်္ဂလံတက္ကရာ1286ခုတပေါင်းလဇန်တရက်စနေနေ့အဝင်လေးချက်မတီးမီ6နာရီ3ပတ်73ဗီဇနာ4ပြန်2ခရာတွင်ကြည်လင်တရာမျက်နှူးစွာဖြင့်ယတနာ3ပါးဥထိတ်ထားလျက်ဖုံးတကူဒေစာဉာဏ်ပညာနှင့်ဆုံးစွာပညာတူသားကိုမတာမိခင်ဖွားတန်ဆင်သည်တွင်ညီတညာခေါ်စရာကနာမရှင်ဝင်မောင်ထိန်လင်တန်ဒိဋ္ဌဗုဒ္ဓရာဇာအာယု120ရှိစေသောဤပေါ်ပြပါများမှာဇာတာတွင်ပါရှိသောအချက်များမှာအကြံပြင်းအကျဉ်းချုပ်များသာဖြစ်ပေ၏ဗမာလူမျိုးတို့ဤဆွဲလန်းယုံကြည်သောတလေထုံးစံအားဖြင့်လူတဦးတယောက်သည်လူဤမွေးနေ့မွေးလာမွေးရက်ခုနှစ်သက်ကလေးကိုဇာတာဖွဲ့၍မှတ်သားထားရန်အရေးကြီးလာသည်ဇာတာဖွဲ့သူမှာအရေးချင်းနှင့်ပြည့်စုံ၍ဘေဒီနတ်ခတ်အရာလိမ္မာကျွမ်းကျင်သောဆရာတစ်ပါးပါဖြစ်ရ၏
စာတာဖွဲ့ခြင်း၏အထိပ္ပယ်မှာစာတာရှင်သည်ဘယ်အသက်ဘယ်ရွယ်တွင်ဘယ်သို့သောအဖြစ်ပျက်အများကိုကြုံတွေ့မီတွေ့ကြုံသည့်အခါမည်သို့ကာကွယ်တားဆီးရေလျာခြေထားနိုင်သည်ကိုတွေ့ချက်သိရှိနိုင်ရန်ပင်ဖြစ်လေသည်ဥပမာဇာတာညိုရဲ့နက္ခတ်အလိုအားဖြင့်ဂျိုးစိုးကျမဆိုက်ရောက်လာမည်ဆိုကသူ၏ဘေးဒီဆရာကတွက်ချက်ညွှန်ကြားထားသောရေတရာနည်းဖြင့်တွေ့ကြုံမည်ဘေးရန်အဖြစ်တို့ကိုမဖြစ်မီကကြိုတင်၍ခြေပတားဆီးရန်လိုလျင်တားဆီးခြင်းပြုနိုင်သည်ဟု၏ဗမာဘာဦးတယောက်သည်အခြားသောဗမာတိုင်းရင်းသားတို့နှင့်အလားတူပင်ဗုဒ္ဓဘာသာဝင်တဦးဖြစ်၏ဗုဒ္ဓဘာသာဝင်တဦးဖြစ်သည်နှင့်အညီသူသည်မလွတ်ကင်းနိုင်သည့်ကံတရားကြီး၏စီမံခြင်းကိုဆွဲမြဲယုံကြည်သူတဦးဖြစ်သည်သို့ပင်ဖြစ်စေကမူအကောင်းအဆိုးနှမျိုးနှစတွင်ဖြစ်သည်မအကြောင်းအကောင်းကြီးဟူသောဝါဒဖြင့်စိတ်သက်သာပျော်ရွှင်မှုဘက်မှပြုပြင်၍မရအောင်အယူဆွဲလန်းကလက်ရှိဘဝပြစ်ဆုခကိုသာယုံကြည်ပျော်မွေ့သူများဖြစ်ရကကံကံဤအကျိုးပေးတွင်ရှောင်မလွတ်သောဆိုရေးများရှိသည်ဟုသောစိတ်ထားများကိုလက်မခံဘဲပယ်ရှားသူများဖြစ်ကြလေသည်တို့ဖြစ်လျာကံကံဤအကျိုးသည်လည်းယုံကြည်သည်ကံစီမံရာအစိုးတရားများကိုလည်းစဉ်စားလက်ခံခြင်းမပြုလိုဘဲအတာတရားအကောင့်တရားတို့ဘက်တွင်သာပိတ်ထား၍ပျော်ရွှင်လေးရှိသည့်ဆန့်ကျင်ဘက်များတွင်တွဲသောစိတ်၏သဘောမနောအသွင်ညင်များကို၎င်း၏အသွေးအသားတွင်း၌၎င်းအပြုအမူများ၌၎င်းခွဲကြမရတကားနှင့်တွေ့မြင်နိုင်လေသည်ကံယုံကြည်သည်ဆိုကကံကိုပြုပြင်၍ရသည်ဟုယူဆခြင်းမှာသဘောချင်းဆန့်ကျင်လျက်ရှိလေ၏ဤသို့ထူးဆန်းသောစံကျင်ဘက်ညင်ဤတယုံများကိုဗမာလူမျိုးတို့နှစ်သက်ကြသောလွမ်းပွေဆွေးပွေနှင့်ရေပွေကိုထွန်းတွဲ၍ကပြလိရှိသည့်ဇက်သပင်များ၌၎င်းဗမာလူမျိုးတို့ဤတသက်ရှာပခတ်တွဲမှတင်ကြန်ရောက်သည့်အထိလူဘဝအစမှအဆုံးပွဲတစ်ချိန်ချင်းတအုံးအုံးနှင့်သာထုံးစံအတိုင်းပြီးဆုံးရသည့်အလေးအကျင့်တို့၌၎င်းကောင်းစွာတွေ့မြင်သိရှိနိုင်၏လူမျိုးအဖြစ်ဆိုရင်ဗမာသည်ဝေးလံလှသောမွန်ဂိုလီယန်ကုန်းမြင့်ပြင်မှပေါက်ပွားဆင်းသက်လာခဲ့၏။သို့သောဗမာယဉ်ကျေးမှုကအနီးအနားရှိဟိန်းနူစတန်ပြည်နယ်မှအမွေခံယူရရှိခဲ့၏။ဗမာလူမျိုးတို့ကိုးကွယ်စည်းကပ်သောဗုဒ္ဓဘာသာတရားတော်မြတ်ရောဗမာများလိုက်စားလျက်ရှိသောဘေးဒီင်ပညာပါရှေးပဝေနတိကာလကပင်အိန္ဒိယပြည်မှရရှိပြီးနောက်ကာလရွေလျောလာခဲ့သည့်အလျောက်အယူဝါဒတို့မှဖိလာဖြစ်၍အယောယောအနှောနှောနှင့်ရှုပ်ထွေးခဲ့လေ၏ထိုယူဝါဒတို့သည်စင်စစ်နှစ်ကိုမူလအခြေခံအဖြစ်ခိုင်မာ၏မှန်ကန်၏သို့သောရှေးနှင့်ဟောင်းပရိစေတာရှေးကြစွာကဖုံအထက်ထက်အလိမ့်လိမ့်ဖုံးအုပ်ခဲ့ခြင်းဖြင့်တဖြည်းဖြည်းအကအယံတို့မှာအခြေမပါဗလာအထူးစိတ်ကူးသမျှသာဖြစ်ခဲ့ရလေသည်မည်သို့ပင်ဖြစ်စေဗမာလူမျိုးတို့သည်မိမိတို့အယူဝါဒအတိုင်းလိုက်နာကြည်ကြံကြလေသည်ဗမာပေဒီယာယီသဘောအဖြစ်ဆိုရင်လူတယောက်ဤအမည်သည်ထိုသူဤမွေးနေ့မွေးနံကိုက်ညီစေရသည်ကျွန်တော်မှာစနေနေ့ဘွားစနေသားဖြစ်သည့်အားလျော်စွာဇာတာရက်ချုပ်ထဲတွင်မှဲ့ခေါ်သည့်အတိုင်းနာမည်ရင်ထိန်လင်းဟုခေါ်တွင်ရပေမည်ထိန်ဆိုသည့်စကားမှာစနေနံပင်ဖြစ်၏ထိန်လင်းဆိုသည့်အမည်တညာမှာအတိတ်နမိတ်ကောက်၍မှဲ့ခေါ်ခြင်းနှင့်တဒံတူလေသည်တို့စီလျက်မြည်သည့်အကြောင်းကြောင့်ဟုမပြောတတ်ကျွန်တော်အဖို့စင်သက်အဖြစ်တနင်္ဂနွေနံဖြစ်သောလက်ရှိနာမည်ကိုပင်အခုအရွယ်ရောက်တဲ့အထိတောက်လျှောက်ခေါ်ခံခဲ့ရလေသည်ဘဲသက်ဘဲအရွယ်ရောက်မှကျွန်တော်ဤငယ်နာမည်ပြောက်၍ကြီးနာမည်ရောက်သည်ကိုကမြည်သို့မျှမမှတ်မိတော့ချေသို့တော်လည်းကျွန်တော်ထက်အထက်ဖြစ်သူအကိုတော်ကတခါပြောပြဘူးသဖြင့်ကျွန်တော်အမည်သည်ဘာကြောင့်ဘလို့ပြောင်းရသည်ကိုသိခဲ့ရ၏ထို့အကိုတော်ဤအကြံပေးချက်အရာကျွန်တော်မိဘများကလည်းညီအကိုနှစ်ယောက်နာမည်ချင်းလိုက်ကာယံကြိုက်အောင်ကျွန်တော်မူလငယ်နာမည်ထက်ယခုလက်ရှိအမည်ကိုမဲ့ခေါ်ရန်သဘောကျလေသည်ကျွန်တော်အကိုဤအမည်မှာတနင်္ဂနွေသားဖြစ်၍အောင်တန်းဟူ၍တွင်၏ဗမာမိဘများကို၌ကလည်းသားသမီးများကိုတယောက်နာမည်နှင့်တယောက်လိုက်အောင်မှဲ့ခေါ်ခြင်းသည်မှာဝါသနာအတိုင်းဖြစ်နေကြ၏။သို့မှဲ့ခေါ်ခြင်းသည်ဗမာလူမျိုးတို့တွင်ခေတ်စားလျက်ရှိ၏။
ယခုလိုမှဲ့ကြပြန်တော့အခါဘီဒင်ကိန်းကန်းမွေးနေ့မွေးနံတို့နေမြည်တို့မြမသက်ဆိုင်တော်ကြီးကျွန်တော်အထင်အဖျင်းကျွန်တော်ဤတသက်ရာကံကြမ္မာကိုဖန်တီးမြည်ကျွန်တော်မွေးဖွားစဉ်ကဂျိုနေဂျိုသွားနက်ခတ်အနေအထားမှာကျွန်တော်အဖို့အတော်အတန်ကောင်းမွန်သည်ဟုယူဆမိ၏မည်သို့ပင်ဖြစ်လင်ကစားဗမာရှေးလူကြီးများပြောပူသည့်အတိုင်းဆိုလျင်တမိပေါက်တွင်နောက်ဆုံးမွေးသောသားထွေးသမီးထွေးကစနေသားစနေသမီးဖြစ်ခဲ့ပါကထိုတမိပေါက်မှထိုသားသမီးမွေးဖွားသည့်အချိန်ကစ၍ကောင်းကျိုးချမ်းသာပေးတတ်သည်ဟုအယူအဆရှိ၏စားတတ်သူယုံခြင်းယုံမယုံခြင်းနေကျွန်တော်အမိကကျွန်တော်တို့မိသားတစုသည်ကျွန်တော်မွေးဖွားပြီးသည့်နောက်မှာမမွေးခင်ထက်ပိုပြီးစီးပွားဖြစ်ကြောင်းတခါပြောပူ၏ယခုလိုဘေးဒင်နက်ခတ်နည်းဖြင့်အတိတ်ပဲကောက်ယူခြင်းသည်နောက်ဆုံးနိုင်တကယ်ခန့်ခိုင်မမှန်မှန်သည်မမှန်သည်ကိုပြောနိုင်လောက်အောင်ကျွန်တော်လည်းမစွမ်းကြည့်ကပါကျော်နက်ခတ်ဘေးဒင်ဆရာကြီးခီရိုကရှေ့ဖြစ်များကိုထိမ်မခန်းလန့်မခန်းဟောပြောပူခဲ့ပြီးဟောသည့်အတိုင်းလော့ခေချီနာအနေဆာရောက်ခြင်းအေးတွက်ပရင်နန်းစွန့်ရခြင်းနှင့်အခြားအဖြစ်အပျက်အများပြားပင်မှန်ကန်ခဲ့သည်ကိုတွေ့ရလေသည်ကျွန်တော်စိတ်နိုင်မှုဤသို့ဖြစ်ပျက်ခြင်းများကိုအမှတ်တမဲ့ဖြစ်သည်သို့မဟုတ်ဘဲဝမ်းနည်းစရာဝမ်းသာစရာစသည်ဖြင့်ထန်သည့်ကြွေကိုက်ကြီးနှင်းကိုက်ဆိုသည့်အလားတိုက်ဆိုင်မှုများသာဖြစ်သည်ဟုမယူဆအကြောင်းထင်ရှားသည်ဟုယုံကြည်မိ၏ခီရိုရေးသားသောကနန်ဟောကျမ်းတွင်မူကျွန်တော်ဤမွေးကနန်လည်းဖြစ်သည့်73အကြောင်းနှင့်ဆက်လင်း၍အောက်ပါအတိုင်းရေးသားဟောကြားထား၏လူတိုင်းလူလိုပင်ကနန်း73ကိုအထူးတလဲကြောက်ရွံ့ကြလေသည်အမှန်စစ်စစ်ကိုသာတိကျလင်မူကနန်း73သည်သူတို့ထင်သလောက်နမိတ်မကောင်းသည့်ကနန်းမဟုတ်ချေကနန်း73နှင့်သက်ဆိုင်သောအယုတ်ကားကိုအမျိုးမျိုးအဖုံဖုံရေးကြဆွဲကြတော့လဲအမြဲတစေသဘောတစ်ခုတည်းပင်ဆောင်လေသည်ထိုပုံတွင်လေထဲ၌အယိုးစုတစ်ခုသည်ကောက်ရိပ်လျက်၎င်း၏ခြေနှင့်လက်များသည်အသစ်ပေါက်သောမြက်တောထဲမှထိုးထောင်နေသည်တရဖူဆောင်းထသည့်ယောက်ျားဦးကောင်းတစ်လုံးမှဒဇင်ပြား၌ကြလျက်မိမဦးကောင်းတစ်လုံးသည်သပင်ကိုခေါင်းအလယ်တဲ့တဲ့တွင်ခွဲကာဖားလာချပြီးနောက်ပိုင်းနားတွင်ပေါ်ထွက်နေသည်ဤမြထူးဆန်းထွေလာအတိတ်ပြနမိတ်ပြအတိတ်ပဲနည်းနည်းလာသောအယုတ်ကားဤအမှန်သဘောကိုလှန်လော၍သိရှိနားလည်ရန်ကနန်း73မှ123နှစ်ခုပေါင်းရသောလေကနန်းတစ်ခုတည်းဤအတိတ်ပဲကိုပြန်ပြောင်းစီစေရပေမည်လေကနန်းတစ်လုံးတည်းသည်သူကိုယ်တိုင်ကပင်ထူးဆန်းသောကနန်းတစ်လုံးဖြစ်သည်ဤကနန်းစီနင်းခြင်းခံရသူလူများသည်အထင်လွဲအမြင်လွဲခံရတတ်၏အဖေါ်မပါတကိုယ်တည်းသာနေရတတ်၏မိမိတို့အားအမြဲတစေတိတ်တဆိတ်ကြဲ့၍ကြံစီနေသောရန်သူများနှင့်အတိုက်အခံပြုရတတ်၏ရက်ကိစ္စရွာကိစ္စအစိုးရကိစ္စတို့တွင်ထုံတန်းအစင်အလာကိုဖျက်၍ခစ်ပြောင်းတော်လှန်တတ်ကြသည်လေကနန်းစီနင်းထားသူတို့သည်အမျိုးစုံသောလူမှုကိစ္စပြဿနာများခစ်ပြောင်းပြုပြင်ရေးကိစ္စများကိုစောင့်ကြည့်ရန်ဝါသနာပါကြသည်သူတို့သည်အထက်အာဏာပိုင်များကိုပုံကန်ချားနာ၍သမရနိုင်ငံသည်များကို၎င်းထီးသည့်နန်းသည်များကို၎င်းတီထောင်ဆိုက်ထူတက်လေသည်စတုံးကနန်းသည်ဤအထက်တန်းကျသောဂုံဘုတ်အားလုံးတို့နှင့်ပြည့်စုံသည်သာမကပို၍ပင်နက်နဲထက်မြက်သည်သည်အထက်ပါကီရိုဤဟောစဒန်းသည်ကျွန်ုပ်အတွက်မူယခုအထိတစိတ်တဒေတာမှန်သည်သလောက်မှန်ခဲ့လေချေပြီပေဒင်ပညာ၌ဤသို့သောမှန်နိုင်သည့်တတ္တိတစ်ခုခုရှိဟန်တူလေသည်တို့ရာတွင်ထိုပေဒင်ပညာဤသဘာဝကိုလုံးဝနားလည်ကာစနစ်တကျလောကဓာတ်ပညာဖြစ်အောင်ယုံစုရေးကာထိုပညာတွင်ပါရှိသည့်မှန်ကန်အောင်အဟောထုံနိုင်ခြင်းဆိုင်ရာအဓိကဖြစ်သောအခြေခံအကြောင်းတရားများကိုပေဒင်ပညာလိုက်စားသူတို့ရှာဖွေတွေ့ရှိလာသောအချိန်အခါထိစောင့်ဆိုင်နေကြရပေသည်လူတတဝါဆိုသည်မှာမူလအဖြစ်ဤစကြဝဠာကဘာလောကဤသာသမိအဖြစ်ကိုရှေးဥစွာခံယူကြရလေသည်ထို့နောက်မှမိဘနှစ်ပါးဤသာသမိဟုဆိုရပေမည်
Sajawala gaba loga ee amye tishi do datami mya pchichati ayo dwa ee gaba loga ee dapa wa tama niya ma deyaru ee atoa piangma achyotan yidugu pangwin kunyi sopa nandi hu soya ziga to deyaru ee piubien panti murugu kanyulie shini jaya lidi. Akanto Ia kama sayue bojone yenyenini ne tange budo bogoro I timma chamyago supang yeda tadi pia boa lenze lai akansin pwee popia lai badadi. Myoyo nuela Kitte dope manange jirobo Jazawin the mainai a jije ten shazon do namema bojo ansambin pietodi. Ipogojima, a pa dime bigo, mimi e gota, a sabang miaswa, bomo chicken yue, dime pi gonsai a dre, sonsa de man tan yuanese, matama don neche a gunine, shong ma lado, luda dama e lechepi, ye ye sasa, set the napi, pieta lojan kayaga, de song kaya li dojao, gjeje, mim yeche, a pa dime pi a chicken, mianu la gendi hudo, gombo mia a sole, piwazwa can you tie la babedi. Ipogojima, Mimi e gong jet the ye jimmy mone, go ye gooda a jo kansa lugwen hu demiago, midi a kamya the dimaya, kong me nit the chim shibe, at the e a song do die on, yo yo ne, digi, mimye, piama, mangandu, pike lidi. Bama bidu, bama bida miadi, emu chit the ye gong, bojo on sanjang, the gabbing gong you lau babi. Gijeje, mimyeche, jota dijije, gojo mangeje, a pa dime bia, a samatam, mianoje, so di duma, midudo a debe, shidihu, topo goji tama, tingansa, can you yashi naima bidi? Eatopa didwe, janorudi, bojo onsen e myoyo senzaku, a lien thing yu, pobiaya dole, Kwelundu, bojo onsanga muga, lagao a jije, tin shado myoyo hu, chimi pioso ye da jingo, a nenge mya so me, netache mshigebe. Tanguya liza kunakune, mashla nasa chayaniga, bojo onsendi, bama de bilondo, dime pew, pibu, luto, juica poetu, tu u sido, pasa bala, a poetu jima, jue chetado, a malamia guda, me sana beye, de ya laila, hobio ye, mimi muya sa dipito, down to inji mukayai, namam yudu, yaushila gebedi. Tose a kaga, swim yo de zuro di, shape yen now jam yago, wine won su yoya, zagabio ne ye, do ye ule dos satu de uga, ha? The narum yo yoga, di lo lab yahu, the do to the ma, yaza, talo mede yaji letaka, ubain boemi, di rize yama, be, namau, jaubadown, don yo win, pijang ma sayu, bama the great, the town nea leza ngagune, engle bama de dea sidwe, dangu sijang nai, bojoji a pika a chin kayado, usan ye yin dudo, shui la yang buke, mu the chi, ume yang do, jam ya guba, bio piaya, Miazwa say wins abwea gown lady. To a car bojo ansanga, long bion bion lia. Tapchin, Janoruha, bayin muri bagalabia. Take jijera bohu, bialong tolaya, alunga wine ye yado a pietu dine yau cabu lady. Janodo, gorime, bojo ne yenizwa, a do ne tizinga, muyo so di ma, tashi at the mandole, yota piamache, sweat the di kaima jenda, padana pichao, bogo de ui, tunga do de yene, neja yimyama, muyo ne sasa dihu, mimi me yu sajao, tobogo e, azada saita the dene, bawin jen tape muda, padana pichahu, maja kana, biobia kebu lady. Tojao, Janodu di, Bojo ansa a, Leza do apien, tu machaito, a debe machidi, gije, chimyoko, jeta chimapurobe, a samapia laoyona, Bojo ansa a me e, a me, boa e, do tuza e, mampietu, umeyao, boemi, shui la yao e, a jam yama, saye, ye daba, eh? Bama the great, the town nea, Liza, konakune, Lumyoja, engalego pie, Nadu, payama tu,
သင်လင်းမြေကြီးရှင်လျင်ရွှေထီးငါတို့လူမျိုးများအားငါသည်ကဲတင်အံ့ဟူသောရည်စူးချက်ဖြင့်ဗမာပြည်အရရမှမျိုးချစ်သူရဲကောင်းများဖြစ်သည်ပကံနေဘူချူဝင်းတူစောပွားပုတ်ပားကဘုံတ်ကျော်ဝဲလောင်နေမောင်ရညွန့်ကျွန်းမင်းကြီးလှကျော်ဇီးပင်ကြီးကမြင်းဆိုင်မင်းသားမင်းတုံးဘူရွှဲစင်ဖြူကျွန်းဘူဥတ္တမရွှေဘူကမင်းသားထိတ်တင်မှတောင်တွင်းကဘူလာရောင်ဘွက်ခံမြို့လူလင်တကြီးဦးမင်းရောင်ချောင်းကွမင်းသားစောရံပိုင်ကျေးစီရွာဘူတာကွန်စတီတို့သည်အင်္ဂလိပ်တို့အားစစ်ဖက်ပြိုင်ဆိုင်၍တိုက်ခိုက်ခဲ့ကြလေသည်ရွှေလာရောင်ဘွက်ခံနတ်မောင်မြို့နယ်မှာမြို့လူလင်တကြီးဦးမင်းရောင်သည်လည်းထိုစစ်ပြိုင်တိုက်ခိုက်သောမြို့ချေခေါင်းဆောင်များအနက်တဦးအပါအဝင်ဖြစ်ခဲ့လေသည်ထိုရွှေလရောင်ဘွက်ခံဦးမင်းရောင်ဒီကယခုကျွန်တော်တို့ခေါင်းဆောင်ဘိုးကျောင်းအောင်ဆန်း၏အဖိုးဖြစ်ပေသည်ဦးမင်းရောင်ဒီအင်္ဂလိပ်အလံအောက်သို့မဝင်ဘဲရွှေလရောင်ဟူသောဘွက်ကိုခံယူ၍သုံးနှစ်တိုင်တိုင်မင်းခမ်းမင်းနာတို့ဖြင့်ထီးပြူဖွင့်ပြီးလျင်နတ်မောင်ကြောက်ပဒေါင်ပုတ်ပားဆသောတောင်တွင်ကြီးမြောက်လက်တခွန်း၌ဘရင်ပြုတ်လုပြီးလျင်ရဲမက်ဘိုးချေတင်းသွင်း၍အင်္ဂလိပ်တို့အားအတိတ်အနေရင်ဆိုင်တိုက်ခတ်ခဲ့လေသည်သုံးလေးနှစ်ခန့်ကြာသောအခါဗမာစစ်တပ်များမှလက်နက်ကိရိယာရိတ်ခါရှားပါမှုကြောင့်ရန်အောင်မြင်တကိုးကြီးဖျားတီရှိရာနတ်မောင်မြို့သူပြောင်းရွှေ့ကအရှိတ်ဘက်-20အကွာရှိမြင်းမဏီတောင်တန်း၌ခိတတက်သည့်မြို့သည့်တည်နေလိုက်ပြီးလိုအပ်သောလက်နက်ရိတ်ခါလူသူစင်မြင်းစသည်တို့ကိုထပ်မံစုဆောင်ကာနေလေသည်ရင်သောကာလညတညနိုင်ဦးမင်းရောင်သည်သူ၏ဘောင်းတော်ကအလိုလျောက်မီးတောက်သည့်အပြင်နတ်မောင်မြို့တောင်ဘက်နှစ်မိုင်ခွာရှိသောရှင်ဘေငါမျက်နှာဖျားကိုလည်းငားမှန်အောင်ဘွဲ့တမုတ်ရသည်ဟုအိမ်မက်မြင်မက်ရလေသည်မြင်းမဏီတောင်တန်းရှိတစ်တက်မြို့ကိုမကြမီပင်အင်္ဂလိပ်တို့ဘက်မှရဲမက်အင်အားလက်နက်အင်အားများစွာနှင့်ဝိုင်းဝန်းတိုက်ခိုက်ကြသည်နှင့်ပင်အားချင်းမမျှ၍ပျက်စီးသွားရခြေသည်ထိုအခါဦးမင်းရောင်သည်မိမိ၏စင်တော်ကိုစီးလျက်နမောင်မြို့အနောက်တောင်တောင်တွင်ကြီးမြို့အနောက်ဘက်သို့ဆုတ်ခွာလာခဲ့ရာနမောင်မြို့မှခရီး22မိုင်ကွာဝေးသောလေးတိုင်စင်ရွာသို့တပ်စခန်းချရန်နေပြန်၏ဤသို့တပ်စခန်းချ၍နားနေစဉ်လက်နက်လူသူရိတ်ခါများထပ်မံစုဆောင်ရင်းအင်္ဂလိပ်စစ်တပ်ကိုတုံ့ပြန်တက်ခတ်ရင်အခါအခွင့်ကိုဆောင်ဆိုင်ခဲ့လေသည်သို့ပင်ကြိုးစားညားတော်လဲရန်သူစစ်တပ်များထက်လက်နက်များနှဲပါညံပြင်းခြင်းနောက်လိုက်ငယ်သားများ၏စစ်စင်စစ်တပ်ညံပြင်းခြင်းအတွဲလူများသစ္စာဖောက်ခြင်းအကြောင်းမျိုးမျိုးတို့ကြောင့်စခန်းချနားနေသောလေးတိုင်စင်ရွာစခန်းကိုအင်္ဂလိပ်တို့ကလာရောက်တိုက်ခိုက်သောအခါမရှုမလရှုံး၍ဘုံမင်းရောင်မှရန်သူအင်္ဂလိပ်တို့၏လက်တွင်းသို့တက်ဆင်းကြရောက်လေ၏ထို့အချိန်ထိုအခါဒီကစစ်မှန်အရေးရှုပ်ထွေးလျက်စစ်အုပ်ချုပ်ရေးအချိန်ပင်ဖြစ်ရကအင်္ဂလိပ်စစ်ဗိုလ်အကြီးအကဲများက၎င်းတောင်တွင်ကြီးမြို့အပိုင်းခရိုင်တစ်ခုလုံးတွင်တကိုးဩဇာအာဏာတတိနှင့်ပြည်စုံသောဦးမင်းရောင်ကိုအုပ်ချုပ်စေမည်ဟုတောင်တွင်ကြီးမြို့ဝင်အဖြစ်နှင့်ခံထားရာလူမျိုးခြားလက်အောင်၌အမှုမထမ်းလို့ဟုညင်းပဲ့သဖြင့်ခေါင်းဖြတ်၍အသက်ခံရရှာလေသည်ထို့နောက်ဘုံမင်းရောင်ဤဦးကောင်းပြတ်ကိုနတ်မောင်မြို့သို့ယူခဲ့ပြီးလျင်တိန်တော်ចောင်းတိုက်ဤတောင်ဘက်ယခုမြို့ပိုင်ယုံအနောက်ဘက်ရေကန်ကံပောင်ရိုးရှိထနောင်းပင်တွင်ဆွဲထားကလူအများအားလာရောက်ကြည့်စီလေသည်ဤနေရာဖြင့်ဗမာနိုင်ငံအလဲပိုင်းမှအမျိုးသားအပေါင်းတို့သည်အားထရာသူရဲကောင်းအာဇာနီဘုံမင်းရောင်သည်လူအများတို့ဤကောင်းကျိုးချမ်းသာနှင့်တိုင်းပြည်ဤဂုံရောင်ပြောင်းလဲစေမှုကိုတော်လှန်ပုန်ကန်ဆောင်ရွက်ရင်းနှင့်ပင်နောက်ဆုံး၌သူရဲကောင်းတို့ဤသွားရာလမ်းဖြစ်သောစစ်မြေပြင်ဝဲအသက်ကိုဆုံးလှူခဲ့ရာရှာလေသည်ထို့သို့သောအကြောင်းတို့ကိုရည်ရွယ်၍ရတနာဘုံမန္တလေးခေတွင်ပေါ်လွင်ထင်ရှားသောစုံသသာမြိုင်ဦးကျော်ဆက်ဆူခဲ့သောထိုရွှေလရောင်ခေါ်ဦးမင်းရောင်ဘွဲ့ကပြာတန်ချိုတပုတ်ကိုဗမာစာပေတွင်ထင်ရှားသောစာရေးဆရာကြီးသခင်ကိုရောမိုင်းဤအာဇာနီဗိမ္မာန်စာအုပ်တွင်ထည့်သွင်းဖော်ပြခဲ့ဘူးသည့်အပြင်၎င်း၏သခင်တီကာစာအုပ်တွင်လည်းအောက်ပါလေးကျိုးကပြာတပုတ်ကိုဆက်ဆူခဲ့လေသည်မြို့လူလင်တာတဲ့ကွန်းစီတို့တို့သခင်စာဖွဲလို့ညွှန်လိုက်မကွယ်
ဒါနဲ့လွမ်းချပြီးတော့ကွာ။အော်မြို့တကြီးရဲ့လူတို့ထီးနေတမျှပြီပေါ့။ရွှေလရောင်ပွဲတည်ရင်နဲ့ဦးမင်းရောင်ဘုံဝင်ခံလို့မို့ဟိုအရင်ယမန်စစ်အပ်ချင်းနဲ့ကွယ်ခင်းနေပြူဟာ။မြတ်လောကီတဘာဝရင်ဖြင့်ဓာတ်ကောလီခါရီပါမို့မြမများဖုံးကပါအိုရှုံးမာပေါ်ကံပါမျိုးမန်းပြက်မှာစမ်းလတ်မตาရဘူးဗမာချင်းတောင်မှာအတင်းရံမှုလို့ရန်သူဟူ၍မမှတ်တဲ့အပြင်ကိုတက်ကိုပြဲနင်းကြတဲ့ဖြင်းလှတဲ့ကမြင်မအကောင်ဘူးအချို့ရေကကိုဘို့အလွတ်ယုံတော့မဲလို့တောင်ကုန်းတတရရမြင်းမနီစခန်းကတရှောင်ရှောင်ပုံးကအသွင်းတည်တဲ့မင်းကိုအမိဖမ်းကျင်ကြတဲ့အမြင်ပယံပတာတော်ရရော်ရပြေးကြတော့အေးရှင်မကြံသာတနဲ့ကံကြမာရှေးဝတ်ကြွေးပြီးထင်လေးတိုင်စင်ရွာအတွင်းတွင်ဖြင့်အင်္ဂလိပ်တွေကိုအတင်းကျိန်မလေးလို့စမ်းနေ။အော်တဖောင်ဖောင်သတင်းတွေနဲ့တပြောင်ပြောင်လင်းခဲ့တဲ့တောင်တွင်းကသခင်ကိုအောင်ခြင်းမရခင်အသေးတကြတည်းမကျေနပ်ရှာသူချောင်းတပဲ့တပန်းတို့ရဲ့ပြည့်ရက်မှာတပောင်းနှင်လွမ်းရပါတော့အမေမင်းတောင်တမန်းမြို့နေလနှစ်ဆောင်အညိုးတွင်မှပြေမြမပေါင်းမဆိုးရရှာတဲ့အော်အခါမမြန်အမှောင်တန်းသမှုအောင်ပန်းညှို့ခဲ့ရတဲ့အောင်ဆန်းတို့ရဲ့ရွှေလရောင်အဖူးဘုံမင်းရောင်မေးမိန်သွားပြီးနောက်၎င်းဤအကြီးမဲဆိုးဆိုသူနှင့်မဲသူစာဆိုသူတို့မှယခုဘိုးကျောင်းအောင်စန်းတို့အထိအဆွေအနွယ်များအနှံ့ထင်ရှားသူများဖြစ်ပြီးအချို့ဆွေစင်မျိုးဆက်များမှာယခုတိုင်ပင်နတ်မောင်ကြောက်ပတောင်မြို့လူလင်တခွင်တွင်ကြံရှိရသည်ဘိုးချုပ်အောင်ဆန်းဤဖခင်မျိုးများမှာဘုံမင်းအောင်ကဲ့သို့ထင်ရှားခြင်းမရှိတော့လဲနတ်မောင်ပင်ပုပ်ပားတဝိုက်တွင်အပေါင်းတင်ကောင်းခြင်းမဟုတ်မခံတတ်ခြင်းရဲ့ရွာတွင်ဝင်းဆန့်ကဩဇာရှိခြင်းစသောလူရည်ကျွများဖြစ်ကြလေသည်မိခင်ဘက်မှဆွေမျိုးများတွင်ဘူမင်းရောင်သာမကနမောင်မျိုးတကြီးဦးရွှေနီနှင့်ခန်းပတ်မင်းကြီးစသူများပါပါဝင်ကြလေသည်အခန်းလေးတငယ်အရွယ်တက္ကရာ1286ခုနှစ်တပေါင်းလဆန်းတရက်1915ခုဖေဖော်ဝါရီလ13ရက်စနေနေ့တွင်မကွေးခရိုင်နမောင်မြို့၌ဒုတိယရန်ရှိနေဥဖာဇနီးဒေါ်စုတို့တွင်အထွေးဆုံးဖြစ်သောသားယတနာလီတူကိုဖွားမြင်ခဲ့ကြလေသည်စနေသားဖြစ်၍ရချုပ်ဇာတာတွင်ထိန်လင်းဟုမိန့်ခေါ်ခဲ့ကြသောလဲမွေးချင်းပေါက်ဖို့ကူဦးအနေ၎င်းထက်အကြီးသားမှာအောင်တန်းဟုမိန့်ခေါ်ထား၍၎င်းစနေသားခလီအားအောင်ဆန်းဟူ၍ပင်အများကခေါ်ဝေါ်သမုတ်လာခဲ့ကြလေသည်အခြားခလီများမှာသုံးနှစ်သားအရွယ်တွင်စကားနည်းနည်းပပပြောတတ်သောလဲအောင်ဆန်းခလီမှာအင်းအဲမှလွဲ၍ဘာမျှပြောလီပြောထားမရှိခဲ့ပေလူကြီးများကဲ့သို့ရှူတီတီနှင့်မိဘများထားခဲ့သောနေရာတွင်ကစားနေလေးရှိပေသည်တနေ့တွင်၎င်း၏ဖခင်ကဆင်းရင်အင်းများရိမ့်မှတ်စေမိခင်မှလည်းကြွေးဆက်လာသူများရောက်လာ၍ဧည့်ခံစကားပြောနေကြလေသည်၎င်းမိခင်ကကြွေးပင်းရန်ရှိသူများအားချေးယူထားသောငွေများအမြန်ပေးဆမကောင်းမည်ဖြစ်ကြောင်းမိမိတို့ချေးယူထားသည်မှာကြားပြီးဖြစ်၍ယခုတပတ်မှာမပေးဆက်လျင်မိပြတ်သွားเสียရှိကြောင်းစသဖြင့်ပြောကြားနေစဉ်ပိတ်ဖြူအင်ဂျီကလေးနှင့်ဘာမှမပြောဘဲငြိမ်သက်နေသောအောင်ဆန်းကလေးကအမယာရှိမပေးနိုင်မှာပေါ်ပြဟုတခွချင်းပီပီတတကြားကဝင်ပြောသဖြင့်ပရိသတ်အလုံးကအံ့ဩသွားခဲ့ဘူးလေသည်စကားပြောလီပြောထမရှိသောအောင်ဆန်းကလေးသည်ပြုံးသည်ရည်သည်လည်းသိမ့်မရှိလာပဲအမြဲတစေတနေရာတည်းတွင်ထိုင်ကာတုံနိဘာဝေစိတ်စိတ်စင်စားနေလေးရှိတတ်၏၎င်းအားလူကြီးများကချစ်စနိုး၍သွားရောက်မြူကြချော့ကြတော်လဲမကြားသလိုနေရာမှထ၍သွားတတ်လေသည်မဟုတ်မမှန်သောစကားကိုလည်းပြောလိပြောထားမရှိသည့်အပြင်အခြားသူများမဟုတ်မမှန်ပြောလင်လဲမကြိုက်မနစ်သက်ချေအသက်လေးနှစ်သားအရွယ်ကအဖြစ်အပျက်ကလေးတည်းရဲ့မှာရေဘူးလဲကောင်းမှတ်ဖို့လဲကောင်းလေသည်တနေ့တွင်တောမစဘာဝဲသူများရောက်လာ၍၎င်း၏မိခင်က
ကဲမင်းတို့လူချင်းလဲယူသွားကြတာပေါ့ငါဝယ်တုန်းကတော့60စီဝယ်ထားတာပဲမင်းတို့လူချင်းရင်50စီထားပေါ့ဟုပြောဆိုနေကြိုက်အိမ်လေးကားနားတွင်ကစားနေသောအောင်စန်းကလေးကမျက်ဆောင်ထိုး၍အမခမည်းမဟုတ်တာရီပြောရမယ်ဒီစပား50စီနဲ့ဝယ်ယူထားတာကြုတ်သိတယ်ဟုတ်တာပြောမှဥစ္စာပေါ်တယ်လိန်ပြောတာမကောင်းဘူးဟုဝင်ရောက်ပြောလိုက်သဖြင့်အနီးရှိလူများမှအံ့ဩရဲ့မောကြလေသည်ဧည့်သည်များပြန်သောအခါ၎င်း၏မိခင်ကအနာသို့ခေါ်ပြီးပေါင်တွင်းကြောကိုလက်နှင့်လိန်ဆွဲကာဧည့်သည်တွေနဲ့စကားပြောနေတော့လူကြီးတွေပြောနေတဲ့အထဲမင်းပါလို့ဝင်ပြောရတာလေနောက်မပြောနဲ့ဟုဆုံးမရအမလိန်ပြောတာကိုဟူစင်ကြေကန့်ခဲ့ဘူးလေသည်အောင်ဆန်းကလေးတွင်အားလုံးမွေးချင်းပေါက်ဖို့ကိုယောက်ရှိရာ၎င်းမှာအငယ်ဆုံးဖြစ်လေသည်အမ၃ယောက်အကို၅ယောက်ရှိ၏၎င်းအမများသည်မိန်းကလေးတို့ဘာဝဘိုင်းဝရက်ကန်းရဲကြရ၏အကိုများမှာထိုအခါကကိုနေအောင်မှတပါကိုပါဝင်နောင်သောအခါကုတန်ရောင်းဝရေဝင်းကြီးဖြစ်၍ဗိုလ်ချုပ်အောင်ဆန်းတို့အားလှုပ်ကြံသောအခါတွင်လည်း၎င်းမှတည်ဆုံသွားရရှာသည်၎င်းမှကောလိပ်ကျောင်းသို့ရောက်ရှိနေ၍ကိုအောင်တန်းယခုဖဆပါလတိုင်းပြည်ပြုတ်လွတ်တော်နမောင်မြို့နယ်အမတ်မှာတန်းမြင့်ကျောင်းတွင်ရှိသေးသည်အင်္ဂလိပ်ကျောင်းတွင်မနေသောကိုနေအောင်မှရှေ့နေစာမေးပွဲဝင်ရောက်ဖြေဆို၍အောင်မြင်ခဲ့လေသည်အောင်ဆန်းကလေးမှာနေကင်းနေလေများတွင်အိခါစားကဖြင့်၎င်း၎င်း၏ဖွာ၏ဒေါ်သူစာသည်ရွှေလရောင်ဘွဲခံဦးမင်းရောင်၏နမဖြစ်ကြောင်းကိုရခင်အခန်းကရေးခဲ့ပြီးဖြစ်သည်ဒေါ်သူစာသည်နန်းတွင်ရေးရာဘိုလအောင်၏ရေးတော်ဘုံများရှေးဟောင်းတန်တာကြီးများကိုနားထောင်ရင်းဖြင့်၎င်းတခါတရံတယောက်တည်းအိမ်ဝင်းတဲ့တွင်လက်နောက်ပစ်ကာပဆိုးမပါဘဲခန့်ခန့်ညာညာလမ်းလျှောက်၍၎င်းနေတတ်လေသည်၎င်း၏အကူများကြောင်းမပိတ်သောရာသီများတွင်များစွာပြင်းရည်ပွဲကောင်းလာတော်လဲ၎င်းအောင်ဆန်းကလေးမှာအဖော်မရှိဘဲနှင့်ပျော်ရွှင်စွာကစားနေလေရှိပေသည်တနေ့တွင်၎င်းအမတဦးရက်လှုပ်ထားသောအိမ်အောက်ရှိရကန်းစင်မှပိုးရောလုံကြီးစကိုဓာနှင့်ထိုး၍ကစားပြေရာအားလုံးအသုံးပြုမရလောက်အောင်ပင်ပျက်စီးသွားလေသည်ရကန်းစင်ကိုဖျက်ဆီးပြီးနောက်သူမဟုတ်တလို့တနေရာတွင်ဆက်လက်ကစားနေရာ၎င်း၏မိခင်ကတည်၍ခေါ်ရိုက်သည်ကြောက်ပါပြီဟူ၍လည်းမပြောငိုလည်းမငိုချအောင်ဆန်းမင်းလောက်တာမဟုတ်လားဟုမေးရာဟုတ်တယ်ဟုဖြေလေသည်ငယ်ပေငယ်တော်လဲ၎င်းမှမိမိတွင်အပြစ်ရှိကရဲဝံ့စွာဝန်ခံရဲချောင်းနှင့်ရိုးသားစွာဝန်ခံခြင်းကို၎င်းမိခင်မှရဲလဲရဲခြင်းတော်လဲမျက်နှာဘိုးတက်၍မရိုက်တော်ပေအခန်းကကြောင်းသားဘဝအောင်ဆန်းကလေးအသက်9နှစ်သားအရွယ်တွင်နတ်မောင်မြို့ဆရာတော်ဦးတော်ပိတ၏အထက်တန်းကျောင်းသို့ပညာသင်ရန်စတင်အနှံထားလေသည်ငယ်စဉ်ကအစားအသောက်ကိုများစွာစုံမဲ့၍ကြောက်လန့်တတ်လေသည်တစေတရဲနှင့်ခြောက်လင်းသေးများပါအောင်ပင်ကြောက်ရှာလေသည်စာပေဘက်တွင်ကများစွာကြိုးစား၍ညံလဲအတော်လေးကောင်းလေသည်ကြောက်ခနစင်းချိန်များတွင်အိမ်သို့ဒုံဆိုင်ပြန်လာကအစာအသောက်ထည့်သောဘီရိုကိုအရင်ဥအောင်ဖွင့်ပြီးသူစားခြင်းတလောက်စားပြီးမှကျောင်းသို့ပြန်သွားတက်လေသည်အခြားကလေးများကစားနေတော်လဲ၎င်းမှာဖတ်စာအုပ်ဖတ်ခြင်းကြောက်တင်ဘုံပေါ်တွင်လက်ရည်ကျင့်ခြင်းတို့ဖြင့်အနာပေးခြင်းကုန်လွန်သည့်တိုင်အောင်အပြင်း၌ဖြေးလေးရှိ၏ကျောင်းတွင်နေစဉ်ကာလအခြားကလေးတငယ်များနှင့်အတူရုံတော့ကစားလေးမရှိစိတ်တူရေဒေါသကြီးသဖြင့်လဲအောင်ဆန်းကလေးအားရွယ်သူများကကြောက်ရွံ့ကြသည်နေရာတိုင်းဝင်မဆွတ်ဖဲမျက်နှာထားအလွန်တီးသောကြောင့်သူထက်ကြီးသူများကလည်းသူ့အားစကားမပြောရကြကြည်တွား၍စကားပြောလင်လဲပြန်ပြောချင်မှပြောတတ်လေသည်အခါများစွာမကြားသလိုမထင်မဲ့မြင်လုံနေတတ်လေသည်နေရာတိုင်းတွင်ပိုဆွဲကျင်သောစိတ်တက်ရှိသည်ပဆိုးကို9နှစ်သားလောက်ထိမြည်သည့်အခါကမှဝှထားသည်ဟူ၍မရှိဘဲကြောင်းတော်သောအခါလဲပင်ကွင်းတန်း၍သွားတတ်၏စာပေပညာဘက်တွင်ချီးမွမ်းရအလောက်အောင်မှတ်ဉဏ်ထိုးထွေးဉာဏ်များကောင်းလေသည်အသက်12နှစ်သားအရွယ်တွင်ဗမာစာလေးတန်းသို့ရောက်၏
၎င်း၏အကိုများနီးတူအင်္ဂလိပ်ကျောင်းသို့နေလိုသောစင်တာရှိသဖြင့်လီဒန်စကောလာရှစ်ကိုဝင်ရောက်ဖြည့်ဆို့ရန်ကြိုးစားရာဆိုင်ယာပညာအုပ်ကအသက်ငယ်သေး၍ဝင်ကွေးမပြုညှင်းပယ်သဖြင့်အိမ်သို့စိတ်ဆိုးကပြန်ခဲ့ပူ၏။အိမ်အဝင်ဝတွင်ဒင်းတို့တစ်နေ့သိစေရမယ်မတင်ရတော့ဘာဖြစ်မှာတုံးသိမယ်စသဖြင့်စိတ်ဆိုးလာသောအောက်ဆန်းကလေးကို၎င်း၏မိခင်ကတွေ့၍ဖြားယောင်းချုံမော်ထားရပူလေသည်သူအချိန်မှစ၍အင်္ဂလိပ်ကျောင်းသို့ပညာသင်သွားလိုသောစိတ်ဆန္ဒများစွာသူတွင်ကိန်းအောင်လာခဲ့ရှာသည်လူအများကဒါတော့မဖြစ်ပါဘူးဟုပြောလျင်မဆုံမနှင့်မဖြစ်ဖြစ်အောင်လှုပ်ပြတတ်၍သူလှုပ်ချင်သောအလုပ်ကိုလည်းဇွတ်ရွတ်လှုပ်တတ်သောအချင်းရှိလေသည်၎င်းငယ်စဉ်ကဒီကောင်ကလေးရှင့်မပြုနဲ့အောင်မြင်လဲမစည်းစင်နဲ့စာတတ်တာမှမဟုတ်ဘဲကိုရင်ဝတ်တော်ဘဲနဲ့လုံမလဲဟုနောက်ပြောင်ပူ၍ကျောင်းနေဖြစ်သွားခြင်းစာကြိုးစားခြင်းဖြစ်လေသည်။ Now စာရေးစာတတ်လာသောအခါကဲစာတတ်ပြီးရှင်ပြုပေးဟုစွပူစား၍ရှင်ပြုပေးခဲ့ရပူလေသည်။ကဘာပေါ်တွင်ထူးချွန်ကြီးပွားသောပုဂ္ဂိုလ်ကြီးဟုသမျှတွင်စိတ်၏သဘောထားမြင့်မြတ်ကြီးမားမိခင်များရှိကြသည်ဟုပြောလေပြောထားရှိခဲ့ကြပေသည်။အောင်ဆန်းကလေး၏မိခင်ဒေါစုမှာစိတ်နှလုံးအေးချမ်း၍ကျဉ်းနာတတ်သောသဘောရှိကစကားကိုအခါခသိမ်းပြောလေပြောထားမရှိခင်မွန်းတယ်မှာပညာဘက်တွင်ထူးချွန်တကယ်သူအောင်ဆန်းကလေး၏မိခင်မှာစီးပွားရှာဖွေကုသန်းရောင်းဝယ်ရေးဘက်တွင်ကြာနာဆေးဆက်သေးကြလေသည်အောင်ဆန်းကလေး၏ဖခင်ဥဖာမှာလူအများအတူอยู่ရလောက်အောင်ပင်ဉာဏ်ပညာထူးထွန်းသူဖြစ်လေသည်ရှေ့နေစာမေးပွဲကိုကုသန်းရောင်းဝယ်ရေးပွဲစားအလုပ်လုပ်ကင်နေရင်ဥပဒေစာအုပ်များကိုကြည့်ကာဝင်ရောက်ဖြေဆိုရာကောင်းမွန်စွာအောင်မြင်ခဲ့လေသည်အောင်ဆန်းကလေး၏မွေးချင်းများမှာဖခင်ဤထူးထွန်းသောလုံလဝရိယချီးမွမ်းလောက်သောဉာဏ်ပညာအတိုင်းဖခင်ထက်မလျော့သောအရေးချင်းစွမ်းရည်တက်တီများရှိကြလေသည်၎င်း၏အကိုကြီးအကြီးဆုံးမှာရေနံကျောင်းအမျိုးသားကျောင်းတွင်အထက်တန်းပြဆရာလုပ်ကိုင်နေရာတနေ့သောအခါတွင်အခြားကျောင်းကိစ္စတစ်ခုနှင့်ရေနံကျောင်းမှနမောက်သို့လာခဲ့လေသည်၎င်းအကိုအကြီးဆုံးနှင့်အတူရေနံကျောင်းအမျိုးသားကျောင်းဆရာကြီးဦးကျော်ဇန်လည်းပါလာ၏အောင်ဆန်းကလေးမှာငကူကပင်ပညာရှာမိရ၌အာမရနိုင်မဲရှိရာမိမိအကိုကြီးလာရောက်သောအခါအပြန်တွင်တခါတည်းရေနံချောင်းသို့လိုက်ပါသွားပြီးအမျိုးသားချောင်းတွင်နေရပါမည်အကြောင်းခွင့်ပြုရန်ဖခင်နှင့်မိခင်အားအတန်တန်ပူဇော်နေလေသည်၎င်းမိခင်နှင့်ဖခင်ကလည်းငယ်သေး၍တခြားမြို့သို့မသွားသင့်သေးကြောင်းနည်းနည်းကြီးလာသောအခါမှပိုပေးမိဟုချော့မော်ပြောဆိုတော်လဲမရကြေ။သုံးရက်တန်းတိုင်းထမင်းမစားရေမတောက်အမဲငိုယူနေကပူဇာလာသဖြင့်နောက်ဆုံးတွင်အောင်ဆန်းကလေး၏ဇွဲကိုတည်၍သူ၏အလိုကိုလိုက်ရောကသူ၏အကိုကြီးပြန်သွားပြီးနောက်မကြာမီပင်ရေနံချောင်းသို့ပို့လိုက်ရလေ၏။သူအခါတွင်အောင်ဆန်းကလေးမှာအသက်14နှစ်အရွယ်ပင်ရှိလေပြီ။မိသည့်ထူးချွန်သည့်ပုဂ္ဂိုလ်ကြီးများမဆိုထုံကားကြီးကျယ်ခြင်းမရှိမီငယ်စဉ်ရွယ်ကလေးဘဝကပင်အခြားကလေးတို့ထက်ထူးချွန်ထင်ရှားသောအပြုအမူဇာတိတစိတ်နှင့်စိတ်ထားတစ်ခုခုတည်ရှိပြီးပါလာတတ်ပေရာ။ယခုကျွန်ုပ်တို့၏ခေါင်းဆောင်အောင်ဆန်းကလေးမှာမိမိမှန်သည့်ခြင်းကမစုံမဆိုင်ပြုလုပ်တတ်ခြင်းတဦးတည်းစဉ်စားဝေဖန်၍နေတတ်ခြင်းမှန်ကန်ဖြောက်မှတ်ခြင်းတို့ကိုလိုလားခြင်းစသည်တို့မှာငယ်ရွယ်စဉ်ကလေးဘဝကပင်အခြားကလေးတငယ်တို့ထက်တာလွန်ထင်ရှားကြောင်းကိုတွေ့ရှိခဲ့ရပေသည်